ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ BMiss Audiobook Elban Channel ကနေပြီးတော့ပြန်လည်ဂျိုးစို့လိုက်ပါရစေ။ဒီနေ့မှာတော့နုံနှဲကကြာဝှထုကြီးရဲ့အပိုင်း2ကိုဆက်လက်ပြီးတော့တင်ဆက်ပေးသွားမှာဖြစ်ပါတယ်။ရှေးဥ wso ာဒီဝှထုကြီးရဲ့ဇာတ် यी သူဆရာသိန်းဖေမြင့်နဲ့ဆရာမသန်းတင်တို့အားကျွန်တော်တို့ရဲ့ YouTube Channel လေးကနေပြီးတော့ရိုသေစွာနဲ့ဂါရဝပြုလိုက်ပါကြောင်းပြောကြားပေးပါရစေရှင်။ ပရိသတ်များအနေနဲ့လည်းပဲကျွန်မတို့ရဲ့ YouTube channel လေးကို subscribe မလုပ်ရသေးဘူးဆိုရင်တော့အောက်မှာရှိနေတဲ့ subscribe ဆိုရယ်အနီရောင်စာတန်းလေးနဲ့တူဘေးနားကခေါင်းလောင်းလေးကိုလည်းပဲနောက်ထပ်အစ်စ်တန်တိုင်းတရှိရှိနိုင်မှုအတွက်နှိပ်ပေးခဲ့ပါဦးနော်အခန်းလေး တကယ်ကြားရသောအတ္တမှာမြင်းလေခေါင်းလောင်းတံမဟုတ်လက်နှိုက်ဆက်ကခေါင်းလောင်းတံသာဖြစ်လေသည်ဒီလိုမှခင်မောင်ဝင်းဤအတွေးအမြင်အကြားတို့သည်ပစ္စုပန်တို့ပြန်ရောက်လာလေ၏လက်နှိုက်ဆက်တန်သည်တစ်ထပ်ထပ်မိနေသည်တရားတကြီးဤမီးတန်နှင့်တရလိုဤဖြေးတန်သည်ထွက်ပေါ်လာ၏ သာတန်းတန်းစုံနွားတိုင်းလက်နှိတ်ဆက်မှခေါंလောင်းတံဒီတချွင်ချွင်မြည်မြည်နေလေသည်ခေမောင်းဝင်းဒီအိယာမှာလက်နိုးသူလိုရုံငန်းထဲကိုခေါင်းထောင်၍ကြည့်မိသည်တရခန်ဝက်ချံထဲမှာအွှေမှာခေါင်းငုံနေ၏ငုံထားသောနဖူးအောက်မှာနှာတံအဖျားကိုမြင်နေရသည်နှာတံကြပုံမျက်နှာသွေးပုံမှာရွှေတင်နှစ်တူးသည်လိုထင်မိသည် တို့ยาတွင်ရွှေတင့်နှင့် ग्वा ချားချက်တွေတော်ရှိသည်ရွှေတင့်မျက်နာသွဲပုံမှာသတိလိုပြည့်ဝင်း၍သွဲပုံမျိုးဖြစ်၏မျက်ခုံးများမှာစိမ့်ဖန့်သွဲတန်းနေကြ၏မျက်လုံးများမှာညို့ရီကာအေးလေနေကြ၏နှုတ်ခမ်းမှာပွင့်အားတော်မီကြာပรงဖူးငုံနေသလိုဖြစ်၏ရွှေတင့်ဤမျက်နာသည်နေချီနှံ့နှုသေးတွင်ပွင့်နေသောသကောဝါပန်းပွင့်နှင့်တူလေသည်တရားခဏ်ဝဋ္ထံထဲမှအွှေမျက်နာမှာဒီလိုမဟုတ် နှထင်းများခြိုက်ဝင်ကပါယိုများပေါ်နေ၏။ယိုနှွမ်းချောင်ကြနေသောမျက်နှာမျိုးဖြစ်ပေသည်။မျက်ခုံများမှာလည်းရွှေတင့်မျက်ခုံများလိုတွေတန်းနှက်မောင်စိမ့်ဖန့်၍မနေကြဘဲနှုတ်ထားသည်ဖြင့်တည်သေးမြည်မြည်ဖြစ်ကမျက်ခုံများမှာကြီးမား၍မိုးမောက်နေသည်ထင်ရ၏။မျက်လုံးများမှာမတောက်ပါတော့ဘဲမေးမိန်ဖြော့တော့နေသည်၊နှုတ်ခမ်းကလည်းရဲတွ့နေအောင်စိုးထားလိုက်သည်၏။မျက်နှခြေကိုထူပိမ့်ပိမ့်လိန်ချံထားသည် သူမျက်နာသည်စက်ကူပန်းလို့တောက်ပမှုကိမဲ့နေပီးသည်အချင်းဖြစ်ွားတဲ့ညကတရားခမဟာမောင်မင်းစီကတော့ကိုယူပြီးအခန်းကိုဖွင့်တယ်လို့ဆိုရယ်အခန်းရှင်ကလွယ်ပြီးတော့ကိုဘူးမှမပေးဘဲထိန်းသိမ်းထားဖို့ညာမောင်မင်းရဲတာဝန်မဟုတ်ဘူးလားတရားသူကြီးသည်လက်နှိုက်ဆက်အရေးရက်ကတရားလိုဘကြောကိုလှမ်းမိလိုက်သည်ဘကြောမှာထိတ်ခနဲဖြစ်သွားကဘာဖြစ်ရမှီမသိတော့ဘဲခတ်အန်းအန်းဖြစ်နေသည်အတန်ကြာမှခြွဲဟက်လိုက်က ဟုတ်တာဟုတ်ပါရဲ့ဖေယားဒါပေမဲ့တရားခမမနဲ့တေသူဥဖေတန်းဟာအလွန်အဆက်ဆက်များပါတယ်ဥဖေတန်းကလည်းတရားခမမကိုရုံုံကြီးကြီးနဲ့သူ့အခန်းထဲမှာထားလို့ရှိရေဆိုတာသိထားလို့တော့ကိုပေးလိုက်မိတာပါတရားခန်ရှိနေသည်မတက်ရက်လိုက်သည်တရားခန်ရှိနေကအထောင်ထောင်မောင်းမောင်းအตาလက်လက်ဖြစ်၏သူ့နှကောင်းသည်ခေါမကြောက်ရွံ့များမနှကောင်းလိုဖြောင့်တန်းခြုံထက်ကမျက်လုံးများမှာစူးရှထမြန်ဆန်ရှိသည် ဝေယုံနဲ့ခေါင်းပေါင်းကိုလာဖြူတဲမှာသူ့အတွင်ပြန်သည်တဖက်သားကိုခြောက်လှန့်နေသလိုရှိသည်အားလုံးကတည့်ခင်ရှိနေဘက်သူလှမ်းကြည့်လိုက်ကြသည်ယုံတော်ကခွင်းပြုတ်မယ်ဆိုရင်ကျွန်တော်တခုလောက်မေးပြရစီသူသည်တရားသူကြီးကိုကြည့်ပြီးတရားလိုဘကျော်ကိုလှမ်းကြည့်လိုက်သည်ဘကျော်သည်မျက်နှာချင်းမစယဲသလိုမျက်လုံးများကိုတခြားသူလွှဲပြစ်လိုက်သည်တရားသူကြီးကပြုံး၍ခေါင်းငုံပြလိုက်သည် အရာခင်းချင်းအခန်းရှင်ချင်းစတဲ့အလုပ်တွေကိုလှုပ်ရတဲ့မောင်ဘကျော်ရဲ့ဇနီးဖြစ်သူတရလိုပြတသက်အမတ်နစ်ဖြစ်တဲ့မတ်ချစ်မီဟာအဲ့ဒီအခန်းထဲကိုအချိန်မရွေးဝင်နိုင်နေ။တော့ကိုလည်းလွယ်လင့်တကူယူနိုင်နေမှာမဟုတ်လား။ဘကျော်မှာမျက်စိမျက်နှာပြက်သွားသည်။ဘာကိုဖြေရမှန်းမသိပေ။ရုံခန်းထိုင်၌မျက်လုံးများကလည်းသူ့စီသူရောက်နေသဖြင့်ချွေးတွေပြန်ကာရင်တုန်တိတ်တိတ်ခုန်လာသည်။အစိုးရရှိနေကချက်ချင်းထိုင်ရာကထကား။ကျွန်တော်ဒီမေးခွန်းကိုကန့်ကွက်ပါရစေ။ ဒီမေးခွန်းဟာရေလာမြောင်းပိနှမိတ်ပြမေးခွန်းဖြစ်နေပါတယ်။ပြီးတော့ဒီမေးခွန်းဟာလျောကန်လျော့ပတ်တဲ့မေးခွန်းလည်းမဟုတ်ပါဘူး။အမှန်ကဒီမေးခွန်းဟာတရလူပြတသက်အမှတ်နှစ်ဖြစ်တဲ့မချစ်မေကိုမေးရမယ်မေးခွန်းသာဖြစ်တော်လဲ။တရလူပြတသက်အမှတ်တက်ဟာမချစ်မေရဲ့ယောက်ကြားဖြစ်နေတဲ့အတွက်ချွင်းချက်ထားပြီးမေးနိုင်ပါတယ်။မိပါစီမိပါစီတရားတကြီးကပြုံးရိပ်ပြောလိုက်သည်။အိယာခင်းချင်းအခမ်းရှင်းချင်း စားတဲ့အလုတ်တွေကိုလုံဖို့မောင်ဘကြော်ရဲ့ဇနီးတ िय လိုပြတသက်အမတ်နစ်ဖြစ်တဲ့မတ်ချစ်မီဟာဒီအခမ်းအဲကိုအချိန်မီဝင်နိုင်နေတော့ကိုလည်းလွယ်လင့်တကူယူနိုင်နေမဟုတ်လားဘကြော်တီနှုတ်ခမ်းကိုရှာပြည့်ရက်ကခေါင်းကိုငုံထားလည်တီပြီးမှအစိုးရရှိနေဘက်တော့အာကိုအာထားပြုတ်ပြီးလှမ်းကြည့်လိုက်သည်ဘက်နဲ့လေကျုပ်မီတာကိုနားမလည်ဘူးလားတ िय ခန်ရှိနေကမြည်လိုက်သည်သူ့အတန်တီဘကြော်အဖို့ကြားဟင်းတန်လို့ဖြစ်နေသည် ကောင်းကောင်းနားမလဲဘူးခမရတည်အခန်းရှိနေကဘာကြုံမျက်နှာကိုစိမ့်စိမ့်ကြည့်ရပြုံးကခမရရဲ့ဇနီးဖြစ်တဲ့ဟိုတယ်မှာအိပ်ရခင်းအခန်းရှင်းစတဲ့အလုပ်တွေကိုလုပ်ရတဲ့တည်လူပြတသက်အမှတ်နစ်ဖြစ်တဲ့မချစ်မေဟာတေသူဥဖေတန်းရဲ့အခန်းစီကိုအချိန်မရွေးဝင်နိုင်နေပြီးတော့တော့ကလည်းအလွဲတကူယူနိုင်နေမှာဟုတ်လားဟုတ်ပါတယ်ဝင်နိုင်ပါတယ်ဒီတခါတော့ဘာကြုံကသွက်လက်စွာပင်ပြေးလိုက်သည်ဒါဘောဗျာ မေခွန်းကလွယ်လွယ်ကလေးပဲဒါပါပဲယုံမင်းခင်ဗျတရားခန်းရှိနေကဘကြောကိုကြည့်ပြောလိုက်ပြီးမှတရားတကြီးဘက်သူလှည့်၍ဥမျိုးထိုင်ချလိုက်သည်တရားခန်းအွှေမျက်နာမှာဝင်းထိန်သွားသည်ဘကြောကမေခွန်းပြေပြီးမျက်စိမျက်နာပြည့်၍အစိုးရရှိနေဘက်သူလှဲကြည့်နေသည်အစိုးရရှိနေဤမျက်နာမှာဘကြောကိုဒေါသထွက်နေပုံရလီသည်"သူသည်ထိုင်ရာမှထလိုက်ကွာ"လူသက်သမားလက်ချက်နဲ့တေးသွားတဲ့ဥဖေးတန်းအခန်းထဲမှာရှိနေတော့ အထူးသဖြင့ faith, amine, ်ညနဲ့တကအောင်ဥဖေးတန်းအခန်းထဲမှာအိတ်နေချိန်မှာကိုဘကြောစနီးမချစ်မီဝင်ခွန့်ရှိသလားဝင်လေရောရှိသလားဝင်ခွန့်မရှိပါဘူးဝင်လေဝင်ထလည်းမရှိပါဘူးမနက်ပိုင်းနေ့လယ်ပိုင်းဆိုရင်တားအခန်းရှင်းဖို့တော်ပြီးတော်ပြီးကြောက်မေးတာဝင်ခွန့်ရှိသလားဝင်လေရှိသလားလို့တင်မေးတာကြောက်မေးတဲ့မေးခွန်းပဲဖြေပါတခြားဟာတွေပြောမနေပါနဲ့ဝင်လေမရှိပါဘူးတရခန်းသားလျင်အချိန်မေးဝင်နိုင်ခွင့်ရှိပါတယ် ခမ်းနေတွင်လှူရှာကတီတိုးစကားပြောတတ်များကိုကြားရလီသည်တရားသူကြီးကသစ်သားတုံးကိုလက်ရိုက်ဖြင့်ထု၍အချက်ပေးမှညိန်သွားလီသည်ခင်မဝင်းကဘဲဘက်တရာဆစ်ကိုကလထိုင်းလက်ရမ်းပေါ်တွင်ထောက်ထားပြီးလက်ဖဝါးပေါ်တွင်နှဖူးတင်၍မျက်နှာကိုငုံထားသည်အွှေသည်ခေါင်းငုံနေသောခင်မဝင်းကိုလှမ်းကြည့်နေသည်ပြီးမှခင်မဝင်းထံမှမျက်နှာလွဲက မြင်းတဲ့ကျမပန်ဃာကိုမုန်းကြည့်နေလိသည်တို့ရာတွင်သူမျက်စိသေးတွင်ကပန်ဃာကိုမမြင်ခမဝင်မျက်နာကိုသာမြင်နေသည်ခမဝင်မျက်နာသည်ပန်ဃာသေးတွင်ဝဲလေ၍လည်နေ၏ ကမမန်လဲနေသောပန်ကာလက်တန်းများကြားတွင်ခမဝင်ဤမျက်နှာများကိုမြင်ရသည်အွှေသည်မူရရိုက်ဖြစ်လာကမြေလုံးများကိုမိတ်ထားလိုက်လေသည်မြေလုံးကိုမိတ်လိုက်ရတော်လဲအွှေဤစိတ်သည်အတိတ်တို့ပြေးဝင်လျက်ရှိသည်အတိတ်ကအရာများသည်မြေလုံးထဲတွင်ဝိုးดွားပေါ်လာကြကုန်သည်အခံကအိမ်ကြီးမှရှေ့စင်ဝင်တိုက်ခန့်အိမ်ကြီးဖြစ်လေ၏တိုင်လုံးကျွန်းသားများဖြင့်ဆောက်ထားပြီး နေ့တိုင်းရေနံမှန်မှန်တုတ်တဲ့ဖြင့်ရေနံစီဝါကညိုစိမ်းမှိုင်းမှောင်လျက်ရှိသည်။စင်ဝင်တစ်ဖက်တစ်ချက်တွင်လတာဆောင်တစ်ခုထုတ်ထားပြီးလတာဆောင်ရန်တာတောင်းတွင်ရွှေတူငွေတူပင်များ ပြွက်လပေးမြားကိုဆိုင်ထားသည့်မြေပန်းအိုးများကိုခုံရိုက်၍တင်ထားလေသည်လသာဆောင်ဘက်သို့ထွက်လျင်စင်ဝင်ကိုဖြဲ့ရစ်ထွက်ရလေသည်စင်ဝင်ခမတွင်ကစာဖိုးဝင်ဒေါ်မြစင်းတို့မိဘနှစ်ပါး၏ပုံများကိုပုံဟောင်းမှချဲ့ကာချိတ်ဆွဲထားလေ၏စာဖိုးဝင်ဤအဖေမှာမျက်ခုံးထူထူမျက်လုံးပြူးပြူးကိုခဏတောင့်တင်းတမာ၍ခေါင်းပေါင်းအုပ်ပေါင်းပေါင်းက ပိုးဖင်ပေါ်အင်းကြီးနဲ့ရွှေတောင်လုံးကြီးကွက်တဲကြီးကိုဝွေွေရိုက်ထားလေသည်ကလထိုင်းလက်ရမ်းပေါ်တွင်တင်ထားသောလက်များမှအကျော်ကြီးများမှတီကောင်တွန့်တလို့တွန့်ကအတိုင်းသားမြင်နေရ၏အင်္ဂလိပ်အဆိုရကအနှင်းသောငွေဆလွယ်ကြီးကိုတိုင်းထားလေသည်စာဖိုးဝင်းဤအမေကထော်မြဆင့်လိုပိမ့်ပိမ့်ပပသွဲ့သွဲ့နွဲ့နွဲ့ဖြစ်၍နာဒန်ပေါ်မြက်လုံးမြက်ခုံကောင်းက မျက်နှာပေါက်မှာခင်မောင်ဝင်အမခမေဝင်နဲ့တူသလိုလိုရှိသည်သူကစိန်ကျည်သီးတက်တရုတ်ပိုးပြင်ရင်ပုံးကိုဝတ်ကာငွေပြောက်ခတ်ထားသောစူရတီလုံးကြီးကိုဝတ်လျက်ပုံတော်ဖနှက်စည်းကကလထိုင်းနောက်တွင်မတည့်ရက်လျက်ရှိလေသည် ကလျာတဖက်တစ်ချက်တွင်စာဖိုးဝင်းနှင့်ဒေါ်မြစင်းတို့ဤတယောက်ချင်းပုံများကိုချိတ်ဆွဲထားလေသည်ထို့ပြင်စာဖိုးဝင်းဇနီးနှင့်တာသည်မများဖြစ်ကြသောခေမေဝင်းခေမာဝင်းတို့ပါသည့်မိသားစုဓပုံကိုလည်းချိတ်ဆွဲထားသည်ခေမေဝင်းနှင့်ခေမာဝင်းတို့မောင်နှမ၂ယောက်တွဲလျက်ဓပုံလည်းရှိသည်ဒီတော့ကခေမေဝင်းမှာဂျပန်စတောက်အရှေ့ကာဝန်ဖဖားကိုဝတ်ကာလေပင်းတွင်ဒေါ်လာပြားကိုဆွဲထားသည်လက်ထဲတွင်နှင်းစီဓပွင့်ကိုဆုပ်ထားသည် ခင်မဝင်းမအင်းကြီးလက်တူကာကီပေါင်းမိတူရှူဖနက်ဖော့အုပ်ထုပ်ဖြင့်ညာလက်တစ်ဖက်ကဘောင်းမီအိတ်သေးတို့ရှူထားသည်သူတို့မောင်နှမအလယ်တွင်သပွဲဝိုင်းကလေးကိုဇာမိတ်ဆမြ varphi ကြာနေသောဆက်ပန်းဖောက်သပွဲခင်းအဖြူခင်းထားပြီးထက်လျက်စာအုပ်လေးငါအုပ်ငကားနကောင်လိန်ဆက်ဟန်အဖောင်းအဝင်းတို့ဖြင့်ဖောထားသောပန်းရိုက်တရုတ်ကြွေးပန်းအိုးတစ်လုံးနှင့်ဗိပ္ပံသပွဲတင်၌ီကိုတင်ထားသည် အိမ်အောက်ထပ်မှ၆တိုင်ကုတင်ကြီးမှာသပွဲနောက်မှဖုံးဖြီ၍မရဘဲဓာတ်ပုံထဲတွင်အထင်းသားပေါ်နေလေ၏။စင်ဝင်တွင်ရင်ွယ်အခန်းစီအပြာရင်ရောင်များတက်ထားလျာအခန်းစီများသည်လေတိုက်တိုင်းလေရွက်လိုလွင့်နေကြသည်။ကျွန်းသားရှာထိုးကျမ်းပြင်မှာရင်းနှံစီနှင့်ဖျောင်းတိုက်ထားသဖြင့်တဖိတ်ဖိတ်တောက်နေကာခြေချွလိုက်တိုင်းတချီချွိမီအောင်ချုံးနေပေ၏။ စေဝင်လက်ရပဒင်းပေါက်နားတွင်တပြေရောင်ပလုတ်နားစန်းရာကြီးတလုံးရှိ၍စန်းရာခုံမောတွင်နှင်းစီဖြူပွင့်ကြီးများတစ္ဆာပန်းများကိုငွေတံခေါင်းတွင်စိုက်၍ထား၏ငွေတံခေါင်းတွင်ကြာပန်းွယ်ပန်းခတ်များဝန်းရံခြဲကကြာပန်းနှင့်လက်ပြပန်းလို့တစ်ဖက်စီရုပ်လုံးပြဖော်ထားသည်စန်းရာကြီးမှာဟောင်းနှက်လှပဖြစ်တော်လဲအမြဲတစေတိုက်ချွတ်ထားသည်ဖြင့်ပြောင်လက်နေပေး၏ စနရာထက်တွင်ပန်းကိုင်းလိုကော့ပြန်နေသောတမင်းโจနှစုံကိုပါလစ်တုတ်တိုင်းဒရန်ကျွန်းများတွင်ကပ်၍နယံတွင် ཡ ိုက်ထားလေသည်။စင်ဝင်နောက်လက်ရဘတ်တို့ကိုွေးလိုက်လျင်ဖျားခန်းကိုယောက်လေသည်။ ဖုရားခံပဒင်ပေါက်များကိုခန်းစည်းအပြောင်ရူးရူးကိုယ်တာမတက်တော်ပဲရအောင်ဖန်မြိတ်ခန်းစည်းများတတ်ထားလီသည်လေတိုက်လျင်ဖန်မြိတ်များတိုက်ခတ်ထိပုတ်တံများကိုကြားနေရသည်ဖုရားရှင်ကိုယ်ငွေရောင်ပိုးစာမြိတ်များဖြင့်တွဲလဲချကာမွတ်မှန်ထားသည်ဖုရားចောင်းဆောင်မှာတွန်းသားပုလုံးခံတော်ဖန်ចောင်းဆောင်ပြည့်၍ရွှေစင်းတူတော်သည်တပ်ပယ်စွာဆတ်နေတော်မူသည်မတက်တိတ်ကနဲ့ဆင်းတူတော်နှစုကိုဖန်ပေါင်းချောင်ဖြင့်တဆူစီထဲ့ကာဖန်ចောင်းဆောင်ပြီးတစ်ဖက်တစ်ချက် တွင်ကိုးွယ်ထားသေးသည်အောက်ဆင့်တွင်တပြေးပန်းများထိုးထားသောမြေညောင်ရီအိုးနှလုံးသစ္စာပန်းခက်များထိုးထားသည် ဖန်တကောင်းနှလုံးရှိသည်သူတို့အလေသုံးချောင်းသောရွှေရည်ယူဝင်းလီမန်းပေါ်တွင်ဖန်ခွက်ကလေးများပုဂံကလေးများဖြင့်စွန်းတော်တင်ထားလီသည်စင်ဝင်မနောက်ဖေးကိုဒူးရှုပေါ့မြင်နေရလီဤနောက်ဖေးတွင်လည်းလတာဆောင်ရှိ၍လတာဆောင်မှာအောက်သို့စင်းတော်လီကားရှိသည်စင်ဝင်နောက်အိမ်မကြီးဝဲနှင့်ยาဘက်တွင်အိတ်ခံနှခမ်းစီဖွဲ့ထားလီယာအပေါ်တတ်တွင်ပင်အိတ်ခံလီကန်းရှိသည်စင်ဝင်နှင့်အိမ်ဘက်အကူဝဲရအခန်းနဲ့ရန်ဘက်ကို အပြရင်ရောင်းပေါပလင်းလိုက်ကများကားထားလီသည်လိုက်ကချထားသည့်အိမ်မဘက်ကိုကူးပြီးနောက်ဖေးသို့ထွက်လျင် အိန္ဒနအတော်နောက်ကလေခွေးများကိုတမြောတခေါကြီးမြင်ရလေသည်။ဒတော်စင်ကခေါင်းရင်ခမ်းတွင်အိွေဒတော်တီနှင့်ရွှေတင်ကခြေရင်ခမ်းပတ်နှခမ်းတွင်အိလီယာဖယားခန်းနှင့်ကက်လျက်ခေါင်းရင်ခမ်းကိုခင်မောင်းဝင်အထက်ပြင်ဆင်ရလေသည်။ရွှေတင်သည်အိံပြန်ရောက်သည့်နှင့်ဂဒီဘာပုံတော်ဖနက်ကိုချွတ်ကာအပေါ်ထပ်သို့တက်ရန်ထလာခဲ့သည်။ဒေါ်မြစင်ဒေါ်မြတီနှင့်ခင်မောင်းဝင်တို့မှာအောက်ထပ်တွင်စကားပြောနေခဲ့ကြသည်။ ရွေတင်းညီအကိုဖို့ခေါင်းရင်ခမ်းလဲချင်းခိုင်းပြီးပြန်လိုက်ခဲ့ရွေတင်းလေကားအတက်တွင်ဒေါ်မြစင်းကလှမ်း၍အမိတ်ပြလိုက်သည်ရွေတင်းကကိုကလေးကျုံကခေါင်းညိလိုက်ရင်းဟုတ်ကဲ့ជីជីဆင့်ဟုဆိုကာအပေါ်ထပ်သို့တက်လာခဲ့လေ၏ရွေတင်းနှစ်ထောင်မြတက်မိခါရှိသည်ဒေါ်မြစင်း၏အတန်အတွက်ပေါ်လာပြန်သည်ရွေတင်းညီအကိုရဲ့လက်ဆွဲအိတ်လည်းယူသွားပြီးတော့အဲ့ရလိုက်တွေတက်တာတွေကိုလည်းငညို့နှုတ်လင်မယားကိုတဲခိုင်းအောင် ဟုတ်ကဲ့ជីကြီးဆင်ရွှေတင်ကလေခတ်တစ်ဝက်တွင်ရဲ့၍ပြောရပြန်သည်နေပါစေတတော်ဆင်ကလည်းလက်ဆွဲအိတ်ကိုကျွန်တော်ပါတာကျွန်တော်ဆွဲသွားလဲရတာပါပဲနေတော့ရွှေတင်အကိုတက်လာမှပဲဆွဲခင့်မယ်ဒီတဲကတတော်ဆင်တို့တတော်တီတို့ဖို့လက်ဆောင်တွေကိုလဲခွဲပေးရအောင်မယ်ရွှေတင်ဒီမှာရှိမှန်းမသိလို့ရွှေတင်ဖို့တော့ဘာမှမပါလာဘူး ခင်မဝင်၏အတန်ကိုတားရသည်နှင့်ရွှေတင်းသည်ခင်မဝင်စကားဆုံးသွားသည့်အထီးရဲ့နားထောင်နေပြီးမှအပေါ်ထပ်သို့တက်လာသည်ရွှေတင်းသည်ခားမအင်းလေးလုံးကြီးအစိမ်းကိုခြွချလိုက်ကပိတ်လုံးကြီးဖြင့်ရင်ရှားလိုက်ပြီးအပေါ်မှရှန်သားအင်းကြီးအစိမ်းနှုတ်ကိုလည်းခြွေ၍တန်းမော်တွင်အလျားလိုက်ဖြန့်ထားလိုက်သည် ပြီးလျင်တယောက်ဧကဒင်းချင်းရင်ဘောင်မောတွင်ဖြန့်လန်းထားသောတရက်ထယ်လုံကြီးအနီနှင့်ပန်းနုရောင်ရှန်သားပွင့်ရိုက်အဟောင်းကိုလဲဝတ်လိုက်ပြီးနောက်ဖြင့်လေကားမှဆင်းကာငညို့တို့လင်မယားကိုအပေါ်ထပ်သို့ခေါ်လာခဲ့သည်ငညို့နှင့်အေးခင်တို့လင်မယားမှာအသက်အစိတ်ခန့်လောက်စီရှိပြီမူရွှေတင်ကသူတို့လင်မယားကိုကိုညို့မအေးခင်ဟူပင်ခေါ်လေသည်အကိုလေးကချွဲရဲလားရှွရွှေရဲအဟိ အေးခင်ကနောက်ကတက်လာရင်မိလိုက်သည်ငညို့မအပေါ်ထပ်တို့တက်သွားပြီဖြစ်၏ရွှေတင်ကနှုတ်ခမ်းကလေးစုကလှ่มမကြည့်ပဲဒါတော့မအေးခင်မှာသာကြည်ပေါရွှေရွှေပဲပြောတတ်မလဲညဘုံ theme တော့လူချောပဲသူ့မိကလည်းချောချောပဲဗပကြီးကလည်းခန့်တတော် ဧကင်တ anyway, um so ို့လင်မြားမှာစာဖိုးဝင်းတို့ရန်ကုန်ပြောင်းသွားတော့မှဒေါမြစင်းကခေါ်ထားသူများဖြစ်သည်ဖြင့်စာဖိုးဝင်းမိသားစုအကြောင်းကိုကြားဖူးုံသာကြားဖူးတော်လဲဘယ်သူကိုမှမမြင်ဘူးကြပဲအခမ်းအင်းထဲမှာပင့်ကူမြင်များဖြင့်ရှုပ်ထွေးနေ၏။ကျမ်းပြစ်မှာလဲဖုန်တွေအလိတ်လိုက်တက်လျက်ရှိသည်။တယောက်ိတ်ကျုံးကတဲ့မှာလဲဖုန်တွေတက်နေသည်။ရွှေတင်းသည်ငညွန့်တို့လင်မြားအားပင့်ကူအိမ်တွေကိုအရင်အလဲခိုင်းရသည်။ မြတ်တမြတ်စည်းများဖြင့်အရင်လဲပြီးဖုံတုပ်အဝင်းနှင့် ነ ကြော့သုံးကြော့လောက်အတုတ်ခိုင်းရသည်။ပြီးမှသူကိုယ်တိုင်ရင်းနေနစ်ဖျောင်းတိုက်လိသည်။ဒီအခန်းမှဧည့်သည်ဆောင်သေးလာမှလာဖွင့်ကအစင်မြဲလူလူပိတ်ထားသည်ဖြင့်စံမြင်ကိုပျောင်လက်လာအောင်တတော်တိုက်ချွတ်อยู่ရသည်။ရွှေတင်သည်သူကိုယ်တိုင်ဖျောင်းတိုက်ထားသောစံမြင်ကိုကြည့်သည်။အမရသည်သည်ဖြင့်အစင်မြဲတိုက်ထားသောအခန်းပြင်ဘက်ကစံမြင်ကိုထွက်၍ကြည့်ကခြေဖြင့်ှော်တိုက်ကြည့်ပြီးမှပြန်ဝင်လာပြန်သည်။ ဧကင်အပြင်ဘက်ကကြမ်းပြင်တော့ပျောင်ရဲ့လာရင်ကြည်စမ်းမအောင်။ကုတင်ချင်ဆောင်တိုင်းများကိုတတ်နေကြတော့ငညွ့နှုတ်လင်များကိုကြီးွေမိလိုက်ပြီးသူ့စိတ်ထဲတွင်အိမ်မှုကိစ္စကိုစိတ်ဆက်တိချသူလုံလောက်ရိယာရှိသူဟုခမောင်းဝင်းစိတ်တွင်ထင်သွေးစီခြင်းသည်။ဘီလက်ပြန်မှုလည်းတောအိမ်တွင်ဧကန်ရသည်ကိုအစင့်အတမ်းမှမိဘမလားဟုတွေးနေမိသည်။ ဒီအိမ်ကြီးမှာဒေါ်မြစင်းဤအိမ်ဖြစ်တော်လဲဒေါ်မြစင်းကအပြိုကြီးပြီစီမံခန့်ခွဲရုံကလွယ်၍ဘာများတက်သူမဟုတ်သူကသာအိမ်တွဲမှုကိစ္စ၊စပားအနောက်အသိန်းကိစ္စ၊ဆန်စဲကိစ္စ၊စားသီးကိစ္စအဝဝကိုစီမံအုပ်ချုပ်လက်ခံရသူဖြစ်လျာသူ့ရဲ့ချင်းကိုခင်မောင်ဝင်းအထင်သေးသောမလားဟုစိုးရိမ်နေလေပြီ။ပြောင်းပါရဲရှိရှိရယ်ဒီထက်ပဲပြောင်းနိုင်ပါတော့မလဲအထက်ထပ်တိုက်ပြီးမှပဲ တထက်တော့တိုက်လိုက်အောင်ပဲလေပြောင်တော့ပြောင်ပါပြီ။ဒါပေမဲ့အပြင်ကကြမ်းပြင်လို့ချောမနေသေးဘူးမအိတ်ခင်ရွှေရွှေကကြမ်းပြင်ဆိုရင်ချောပြောင်နေတာသဘောကျတာ။အိတ်ခင်ကရွှေတင့်ကိုပြုံးကြည့်ကြည့်နေလေဤရွှေတင့်နှဖူးမှာချွေးသီးကလေးများပင်စို့လာလေသည်။ချွေးပြန်နေသည်ဖြင့်ရွှေတင့်ဤဖြူဖေးနှူးညက်သောမျက်နှာကလေးမှာဝင်ပြောင်နေ၏။စိတ်နှုသောစံစားစံတွဲများသည်နားနောက်တွင်လကောက်၊ဂုတ်ပေါော်တွင်လကောက်၊ညှို့ခွေဝဲချနေသည် ပုံညုံကတဲ့င်းပြီးရင်အောက်ကသက်တာနဲ့အိယာလိုက်တွေသွားယူချီလေပြီးတော့အိမ်ရှိကတက်ကလက်စိမ့်အုတ်ထားတဲ့သပွဲကိုလဲအထဲွှေ့ခဲ့ပြီးတော့အိမ်ရှိကပလက်ကလက်ထိုင်နဲ့မတ်တက်ကလက်ထိုင်လဲယူခဲ့အောင်ပြီးတော့ဩနေပါတော့လေအဲ့ဓာရွေတာအရင်ပြီးအောင်လုပ်ပါအောင်ရွှေတင်ကသူ့ဘာသာသူရှေ့လောကြီးနေပုံကိုအမှတ်ရကားစန်းတိုက်ရင်ကပြုံးနေသည်စန်းတိုက်ပြီးတော့မှစန်းပြင်ကိုခြေပေါ်အပြင်းရှက်တိုက်လျှောက်သွားပြီးဂျေနဲ့အားရသွားကားခါဆန်းလိုက်သည်အာ ညောင်းကိုသွားတာပဲညောင်းပါဗောပြောင်ပါဘီလို့ပြောနေရတာနဲရွှေရွှေကနားမထောင်မဲကိုကဲမအီးခင်ပြီးရင်လိုက်ခဲ့အောင်ဘီလိုထဲကအိယာခင်တွေထုတ်ရအောင်မယ်မွေ့ရလိမ့်နဲခေါအောင်တွေတော့ဘဲရတသက်တည်းထားမိပါလဲဩជីជីဆင်အခန်းထဲကတသက်တည်းမှာထင်းနဲလာလာရွှေတင်းဒီဒေါမြဆင်အခန်းထဲကစိမ့်ပြရအောင်တမောစီတုတ်ထားတော့ကျုံးတသက်ကြီကိုလှက်ကခေါအောင်နှလုံးနဲ့တယောက်အိတ်မွေ့ရကိုထုတ်ပေးလိုက်သည် မွေယာပေါ်ပလင်းအပြာစမှအ widetilde{t} တ်ထွတ်ချွတ်ကြီးဖြစ်ရှိသေးသည်ပယုတ်ထဲ့ထားသဖြင့်လဲပယုတ်နတ်နှင့်အဝတ်တက်နတ်ရောထွက်နေပေသည် အေရခင်နဲ့ခေါအုံးဆွတ်တွေကရောဘီရိုကြီးထဲမှာထင်းနေရွှေတင်သည်သူပသာသူပြောကာတော့တွေထဲမှာဘီရိုတော့ကိုရွေးထုတ်လိုက်ပြီးတော့မြစင်ကတဲ့မေးတွင်ရှိသည့်ကျုံးဘီရိုကြီးကိုဖွင့်လိုက်သည်ဒီဘီရိုကြီးထဲတွင်ဧည့်သည်ဆောင်သေးလာလျင်၃ရံအထွတ်ဆောင်းအေရခင်ခေါအုံးဆွတ်ချနောင်းမျက်နှာတုပ်ပွားအေရပုံစသည်ဖြင့်စီများဖြင့်ပြည့်နေ၏ရွှေတင်သည်သူကိုယ်တိုင်း ပိုးကြီးစိမ့်နေဖြင့်ချက်တူရွေးရုတ်ထိုးထားသောခေါအုံးဆွနှစ်ခုကိုရွေးထုတ်လိုက်သည်ချက်တူရွေး၏အစိမ့်ရောင်နှုတ်သီးနီနီသည်ပိတ်ဖြူသားပေါ်တွင်ထင်းကလေးပေါ်နေသည်သူစိတ်ကူးပြန်ထိုးထားတော်လဲကြိရသည်မှအနေငယ်ရိုင်းသည်လိုလိုဖြစ်နေသည်တောဆန်သည်ဟုထင်နေသည်ထို့ကြောင့်မျောင်ပိတ်သားလိုင်းတွန့်လိုဇာနာတသေးလေးတက်ထားသည့်ခေါအုံးဆွကိုထုတ်လိုက်သည်အိယာကင်းအဖြူတက်ကလက်ဆောင်နှင့်လှော်ချင်းဆောင်တစ်ထည်အပြင် အနာဖြူကိုကပိုးချီဖြူဖြင့်ပန်းခတ်ကြဲကြဲဖော်ထားသည့်အပြာနှုတ်ရောင်ပေါပလင်အိယာဖုံးကိုထုပ်ယူခဲ့ပြီးမှတဖက်ကန်းတို့ကူးလာခဲ့သည်မအိခင်ကသူ့နောက်မှခေါအုံးနှိမ့်မွေယာကိုပိုက်၍လိုက်လာသည်အိခန်းကိုပြင်စင်ပြီးတော့မှစင်ဝင်ခမ်းပတ်တို့ထွက်လာခဲ့လေသည်စင်ဝင်ခမ်းပတ်မှာအထူးထွေပြင်စင်စရာမရှိပေတို့ယာတွင်ခန်းစီများကအစ်လက်ရအောင်မီဖြစ်၏ခန်းစီများမှာအယောင်လွန်းစပြုနေလေသည်ဆန်နီယာပေါ်ရှိပန်းဆိုင်အိုးထဲမှသစ္စာပန်းများမှလဲ ပြူနေပြီဖြစ်၏ထို့ကြောင့်ပန်းများကိုလည်းနက်နက်တိုင်းလဲရအောင်မီဟုအလौဒတစ်ခုလိုစိတ်ထဲ၌တေးထားလိုက်လေသည်လေကားဝါမှခြေတုပ်ဖုံများအုံ့ဆန်မွေးများပန်းနေပြီဖြစ်၍စင်ဝင်ခန်းပတ်သို့ထွက်တော်တကားပေါဝါမှခြေတုပ်ဖုံအစ်စ်ကိုရွှေ့ထားလိုက်ကအဟောင်းကိုနှောက်ဖေးပတ်သို့ပို့လိုက်သည် အလုံးကိဆာဝဝပီးလျင်အောက်ထပ်သို့ဆင်းခဲ့လေသည်အောက်ထပ်မှာအုတ်ခဲများကိုလွှာ၍စီထားသောအုတ်ခဲအလှချားတွင်ကွန်ကရစ်လောင်းထည့်၍ခြင်ထား၏အိမ်အောက်ထပ်အတွင်ဘက်အုတ်နံရံများကိုနှစ်တန်းဆေးဝါးတို့လိရှိတော်လဲဒီနှစ်မတော့ရသေးသည်တစ်ဖြင့်အယောက်မှာတတောက်ပပမရှိလာပဲဝါငင်းငင်းဖြစ်နေသည်လို့ထင်ရသည်အောက်ထပ်ဧခန်းတွင်ပုံမီဘာမာကားလှုပ်သောဇတိတစုံရှိသည်ဘေးတွင်လက်တင်ကြိမ်ကလက်ထိုင်း၃လုံးလောက်လဲယဉ်ထားသည် ဒီအခန်းမှာဧကောင်ဆောင်ကောင်းလာရင်ဧခန်းရအခန်းပိတ်ဤအိမ်မကြီးအောက်ထပ်တွင်၆တိုင်ကုတင်တလုံးစပွဲခုံရှိကြီးတစ်လုံးနဲ့တန်လျားနှလုံးရှိလေသည်စပွဲရှိပေါ်တွင်ဖလားဆောင်ကိုအစ်ကြီးတစ်လုံးကျွေရတုတ်လင်ပန်းဖြင့်ထည့်ထားသည့်လက်ဖက်ရည်အချမ်းခါးနှင့်ပကံလေးလုံးလောက်ရှိ၏ကျွေရတုတ်လင်ပန်းမှာ ว่าจင့်နေပြီးဖြစ်ဤဒီနေရာမှာတော့လေလှုပ်သားများသူရင်းကားများစပွားပွဲစားများဆန်ဆက်တွင်ကိစ္စမပြီး၍အိမ်တိုင်းယာရောက်ကိစ္စပြင်လာရောက်သူများကိုဧည့်ခံရာဖြစ်ဤရွှေတင်သည်စပွဲအတွင်းထိုင်၍ဒေါ်မြစင်းကကုံးတပြည့်ပြည့်ပြည့်ပြောပြတော့စည်င်းများကိုရီမှတ်ရသည်ဒီစပွဲမှာမိုးမကြမီဆိုလျှင်စပွားပေးငွေလာခြေကြသူများ ਨੇ ရှုပ်ရက်ခတ်နေတတ်သည်စပွားပိုကြင်ဆိုလျှင်စပွားလာသွင်းကြသူများ လေထောက်ခလာသွင်းကြသူများတီးစားခလာပေးကြသူများနဲ့ရှုပ်ရှက်ခတ်နေတတ်သည်။စပားยาวစပားဝယ်ငွေသွင်းငွေချေစားသည့်ကိစ္စများအောဒေါ်မြစင့်တီဒီစပွဲအပေါ်မှာပဲအလုအလုလီသည်။ရွှေတင်ကဆေးရင်စာအုပ်ကိုဖြန့်ကားဆေးရင်များကိုခေါင်းစဉ်လိုက်တွင်ပေးရသည်။ဆန်ဆက်ကိစ္စမှာမူဆက်တွင်မနေဂျာတတ်တတ်ခန့်ထားသဖြင့်အိမ်ဘက်တို့မကူးလာတော့ပေ။ရွှေတင်ကဒေါ်မြစင့်အိမ်တွင် စည်ရေးတပိုင်းအိမ်ဖော်တပိုင်းဖြစ်နေဤအလုတ်တမားတပိုင်းအိမ်သားတပိုင်းပြည်သည်ဒုံမြဆင်ကသူ့ကိုမွေးစားခဲ့သည်ဆိုသောလဲဝတ်လက်စားအတင်းတဲ့လောက်ဆင်ပေးကကျွေးမွေးထားသည်မှာပါတွေ့တာချင်းရှိဟန်မတူပေစည်ရင်အင်းရေးမရခြင်းအိမ်လုတ်များကိုလုတ်ရခြင်းစသည်ဘာဟီယလုပ်ငန်းများတွင်သာနိမ့်မြုပ်နေစေပေသည် ရွှေတင်ကိုမျက်နှာမပြလှပဲအမြဲတမ်းနှိုက်ကွချုပ်ချယ်ထားတတ်သည်။စိရင်းအင်းရေးမှတ်စရာမရှိလျင်အိမ်အလုပ်ဖြစ်တာအချိန်ကုန်စီသည်။ညဘက်တွင်ဒေါ်မြစင်အားနင်းနှိပ်ပြရသည်။သို့မဟုတ်လျင်ဒေါ်မြစင်အိမ်အယာဝင်ချိန်တွင်ဇိနထကာတနီဇတိဆေဘွေစာတိကျမ်းများ၊လေဒီဆရာတော်၊ညောင်ကန်ဆရာတော်၊ဥပုတ်စာတိပုဂ္ဂိုလ်ကြီးများ၏တရားစာများကိုဖတ်ပြခိုင်းတတ်သည်။ဒေါ်မြစင်မှာရွှေတင်ကိုအသိခမ်းသာသားများသာတဘောထားဟန်တူပေသည်။ တော်မြသည်ကားမူရွှေတင်ကိုအိမ်ဤကျက်တည်၏အိမ်ဤအလားဖြစ်စေခြင်းဤတူမကလေးရွှေတုံးပလဲပင်ပန်းဆင်းရဲမြီကိုစိုးရိမ်ပူပန်ရှာ၏တူမလေးကိုခမေဝင်တို့လိုကြောင်းဆက်ထားကအာအဘအတွင်ရောက်သည့်အထအတန်းကုံပညာသင်စေခြင်းဤကြောင်းနေရတော်သည့်တိုင်အစီခံလိုစန်းတိုက်အိုးစေးခွတ်စေးသည်။လည်းကိစ္စတွေကိုမလုပ်စေခြင်းပင်ငညို့နို့ဤကေနို့အပေါ်စီမံခန့်ခွဲရုံလောက်သာလုပ်စေခြင်းဤတို့ရာတွင် သူကိုယ် night ကလည်းတော်များသိ၏အယိတ်အာဝတာအောက်တွင်ခိုးလုံစားတော့နေရသူဖြစ်လျာ စေစနာသောယုံမအပါတခြားပါများမတက်နိုင်ပေရွှေတင်သည်လှေကားမှဆင်းလာပြီးအိမ်မကြီးအောက်ထပ်၆တိုင်ကုတင်ဆောင်တွင်လက်နှစ်ဖက်ကိုပေါင်မော်တွင်ရှက်၍တင်ကာထိုင်ချလိုက်မိသည်ဒီ၆တိုင်ကုတင်ကြီးမှာတို့မြဆင်တို့မြတီနှင့်ရွှေတင်တို့သမီးဆားရာဖြစ်၏ဒီကုတင်ကြီးပေါ်တွင်စပွဲဝိုင်းကြီးခင်းကာသူတို့၃ယောက်ဝိုင်းထိုင်၍စားကြလေသည်နေ့လည်ခင်းဆိုလင်လဲဒီကုတင်ကြီးပေါ်မှာပင်ခြေဆင်းလှဲသူလဲနေကြလေသည်အိမ်မော်ထက်ပါ ရယ်လုပ်ပြီးထိုင်လိုက်တော့မှမောရပန်းရမန်းကိုတိလိုက်လေသည်သူဆိုင်ရင်စကလေးများမှာနဖူးပေါ်တွင်ဝဲပြန့်နေကြကာဆံဆက်တွင်ချွေကလေးများဥွေနေသည်တရောင်စစ်လောက်ထိပ်ပင့်တင်ထားသောဖြူဝင်းမှုညက်သည့်လက်မောင်းများမှာလည်းချွေပြန့်တိတ်ကအေးစက်ဖြစ်နေ၏ချွေတင်သည်ဖူးနယ်တက်ပြင်းတစ်ချက်ထုတ်လိုက်ကဇပွဲအပေါ်မှနှီးရက်တောင်ကလေးကိုယူ၍ရက်ခတ်နေမိသည်ဟဲ့ရွေတင်အပေါ်ထပ်အိတ်ခံပြင်ပြီပီလား တော်မြအစင်ကအိပ်ရှိဧခန်းတွင်ခင်မောင်ဝင်းနှင့်စကားကောင်းနေရကလှမ်းမိလိုက်သည်ခင်မောင်ဝင်းနှင့်တော်မြသည်တို့ဤမျက်လုံးများသည်လည်းသူ့တို့ဘက်သို့ရောက်လာကြသည်ပြီးပါပြီကြီးကြီးဆင်မခိုင်းစရာရှိသေးလို့လဲစောက်နေတာပါရွှေတိမ်ကတော်မြစင်ဘက်သို့တစ်ချက်လှမ်းကြည့်လိုက်ပြီးမှခေါင်းငုံကာလက်မထိတ်နှင့်လက်တန်ထိတ်ကိုပုတ်နေသည်တော်မြစင်ကသူ့နခိုအတိုင်းနှုတ်ခမ်းဘေးသို့တွန့်၍မြဲလိုက်သည် ဘာလို <aquí en S 2> ့ဆ iar ရှိသေးတလေဆိုတာလိုက်ကြည့်မပေါ်အေးနေရတကာလိုက်ခိုင်းနေရအောင်မလားမိရတင်တယောက်တော့ဘရော့မှာစိတ်မချရဘူးခိုင်းမှာပဲလုံးတက်တော့တာပဲကို့ဘာသာကိုလုံးဆ iar ရှိရကောက်လှုပ်သွားတာမဟုတ်ဘူးတခုပြီးရင်ဘာလုံးရမလဲဆိုတာစိတ်ကူထားပြီတောက်လျှောက်လှုပ်သွားရတယ်ငါမြားတခြားသွားနေရင်မခတ်ဘူးလားညီဖက်နဲ့လုံးမလဲ တော်များဆင်ကမှန်နေ၏ရွေတင်သည်ဗာမြမပြောပဲလက်သေးချင်းပုတ်ကခေါငုံထားသည်ညင်းးမှာတလိုက်လိုက်ဖြစ်ကဝန်းနေလာ၏ခမောင်းဝင်းရှိတွင်စူပူကျိမ်းပေါင်းနေသည်ဖြင့်လဲချက်နေသည်ဟဲ့ရွှေရွှေအပေါ်ထက်ကအိရာတွေဘာတွေကောပြင်ပြီးပြီလား တော်မြတီကရွှေတင်အနီရသက်တာသွားစီရန်လေပြေကလေးဖြင့်ဈာဖြက်၍ဝင်မေးလိုက်သည်။တော်မြစင်းကရွှေတင်အပေါ်တွင်ချုပ်ချယ်သလောက်တော်မြတီကကြူးဆိုင်သည်။တော်မြစင်းကစူပူသလောက်တော်မြတီကချိုးတာသည်။အကုန်လုံးပြီးပါပြီတော်တော်သည်။ရေချိုးခန်းကပြင်ပြီးပြီလား။တော်မြစင်းကဝင်၍မေးလိုက်သည်။အိမ်ရှိကကွန်တီပင်အောက်ကဆေးအိုးလေးကိုရေထက်ဖြစ်တော်မြစင်းကခါကိုစန်းကရင်ဘတ်ကိုမနာအောင်ထုလိုက်ရင် เอองาเทนเนี่ยนินดีโล่ပဲလောက်มาပဲလို့ဒီနေရာမှာရေချိုးလို့ဖြစ်မလားဟဲ့အိမ်အောက်ကစထိုခန်းရှိတယ်မဟုတ်လားအဲ့ဒီထဲကကလထိုင်ဟောင်းနေဘာတွေကိုရှင်းလင်းပြီးအဲ့ဒီထဲကိုဆင်း오အတွဲมาပေါ့ဘီးလက်ပြန်ဟဲ့ဘီးလက်ပြန်ရေချိုးခန်းเนี่ยဘာနေมาချိုးတတ်มาပေါ့လဟာပြန်มาချိုးတတ်မလားပြီးတော့အပြင်ကလေးစင်းကလည်းတိုက်ပါပြီးတဲ့ပြီးတော့ရင်တွေးလဲတတ်တတ်သဘုံးတဲ့အောင်ရင်တွေးเนี่ยရေအေးနဲ့ဆက်ချိုးရအောင် နေပါစီတတော်စင်းရဲ့ကိစ္စမရှိပါဘူးခမဝင်းကအစိုးရင်ကြီးနေတော့ဒေါ်မြစင်ကိုလှမ်း၍ပြုံးရယ်ရပြင်ပြောင်းလိုက်သည်။"โอဘယ်ဟာကိစ္စမရှိရမှာလဲ။ဒါကြောင့်မို့မိရွှေတန်းဘာမှနားမလဲဘူးပြောတာပေါ့။မုန်းကလာတဲ့ဧည့်သည်များအောက်မေ့နေသလားမသိဘူး။ဒီလောက်ဖြစ်ဖြစ်စီစီတင်းပြထားတဲ့ဈားတွေအားတော့နားမလဲဘူး။မမြတီအလို့အတိုင်းသာထားလိုက်ရရင်ဒီကောင်မဘာမှလှုပ်တတ်မှာမဟုတ်ဘူး။ကဲကဲတော့" ညဉ့်နို့ကိုစတိုခန်းအရင်ရှင်းခိုင်းပြီးရေချိုးခန်းလှုပ်လိုက်ပြီးတော့ကွန်တီပင်အောက်ကဆင်းဦးမတွင်းနဲ့နောက်ဖေးစပကြီးထဲမှာဆင်းဦးအစ်စ်တွေရှိရယ်အဲ့ထဲကတလုံးကိုတသေးချာချာတိုက်ချွတ်ဆေးပြီးမှတွင်းပြီးတော့ရေနွေးတပုံတတ်တက်လဲအချိုးခိုင်းအောင်ရွှေတင်သည်ခေါင်းငုံ၍နောက်ဖေးသို့ထားလာခဲ့သည်သူစိတ်ထဲဘာကြောင့်ရေချိုးခန်းထဲချိုးကြသည်ကိုဝီခွဲမရဖြစ်နေသည် မင ok. ်းကလေးဆိုလျှောလုံချုံချုံနဲ့မှတင့်တော်မိမူရီချိုးခမ်းအပြင်ခိုင်းတည်ဆိုရင်တက်ပါဤယခုလိုယောက်ျားပြူတယောက်ရီချိုးခမ်းနဲ့မှရီချိုးတီကိုမူနားမလည်နိုင်ပြီတောမှာဆိုရင်ယောက်ျားရုံမိမရောလဟာပြင်มาပင်ရီချိုးကြဤရီချိုးခမ်းတွေမရှိပြီနေရှိန်จอปูနေတော့အရေးကောင်းကောင်းအောက်တွင်ကြောက်ဆက်ကြရီလိုအေးမြနေတော့ရီကိုချိုးလိုက်ရသည်မှာလမ်းဆန်းလာပြီဤ ရင်နွေးနဲ့ဆက်ချိ ओ, ုးရသည့်အရသာမှာဘာများထူးခြားပါလဲရွှေတင်တို့တောမှာတော့မိနေတဲ့များသာရင်နွေးနဲ့ဆက်၍ချိုးကြပေသည်ကဲကိုညွတ်ကြီးအိမ်အောက်ကဖြစ်စီအဟောင်းတွေຖားတဲ့အခန်းကိုရှင်းမအောင်အဲ့ဒါကိုရေချိုးခန်းလုပ်မယ်တဲ့ပြီးတော့နောက်ဖေးစပကြီးတဲကဆင်းအိုးအသစ်တစ်လုံးလဲထုတ်ပြီးဈေးရအောင်မယ်အေးခင်ကရင်နွေးတည်လိုက်နော် ရွှေတင်ကနောက်ပြန်မီဖို့ကြောင့်ပဲတွင်အလုံရှုံနေကြသောကိုညွန့်တို့အေးခင်တို့လင်မယားကိုစီမံခန့်ခွဲရပြန်၏သူကိုယ်တိုင်ကမူသူတို့ထမင်းချက်ပြုတ်သည့်နေရာကိုအစားဝင်လိုက်ရ၏ခဏကြာလျှင်ဒေါ်မြတီကပေါ့ချလာကရွှေတင်ကိုလာ၍ဂူကြီးလှုပ်ကင်ပေးနေသည်တတော်သည်ရချိုးဘုကတော့ပြင်လို့ဆင်လို့ပြီးပြီအတိုင်းပဲထမင်းကျွေးတော့ဘယ်မှာသွားကျွေးမလဲရွှေရွှေတို့စားသလို၆တိုင်းဂရင်ကြီးပုံမှားကျွေးမွေးရမှာလေအေး ဘလို့ကျွေရမယ်တော့မသိသေးဘူးဒေါ်မြတီကအခွန်တင်ပြီးမြေနီအာလူအလုံးခက်ကြီးကြီးများကိုပပဝန်းဝိုင်းကလေးတွေလှီးကထုံးရီခက်ကြီးကြီးထဲသူစိမ်ရွေ့ထားရင်ပြောလိုက်၏ဟင်းလျာဟင်းရံများမှာရွှေတင်ဤအစီမှန်များဖြစ်သည်ရွှေတင်သည်မခင်ရင်ရေးသည်အိမ်သူလက်ဆွဲစာအုပ်ကိုဖတ်ကဟင်းကျွေဟင်းရံကိုဖွေရစမ်းပြအောင်ချက်ပြုတ်ပြီးတတ်သည် ဒါကြီးပေါ်မှာကျွ <laughs> ေးလို့ဖြစ်မလားတော်တော်တီရဲ့ရေချိုးခန်းတော့လှုပ်ပြီးနေမှာတော့သမီးဆာခန့်နဲ့စားမှာပေါ့ရွှေတင်တီရေနှံစီတန်ပုံးလွတ်ကြီးနှလုံးကိုတွင်တတက်တဲ၍မိတောက်ပြင်းပြင်းထိုးကာရေနွေးကြိုနေသည်ဘူဒာယုံကပြန်လာကလေးကဇက်တိုက်အလုံးလုံးနေရတော့လဲမောပန်းဟန်မတူပေဒါဖြင့်ဘလို့လှုပ်မလဲဣရွှေရွှေကတော့၆တိုင်ကလေးကြီးကိုအပြင်ထုပ် အဲ့နားမှာအိမ်ပေါ်ကလိုက်ကအပူကလေးတစ်ချက်ထောင်းပြီးရွှေရွှေဆေးရင်မှတ်တဲ့သပွဲကြီးကိုလှုပ်ချနေတာပဲကလထိုင်ကတော့အိမ်ပေါ်ထက်ကမတက်ကလထိုင်လေးလုံးလောက်အောက်ချလိုက်တာပေါ့အေးကောင်းသားပဲ ကောင်းသားပဲလှုပ်နေနဲ့ជីကြီးဆင်ကိုမေးကြည့်အောင်သူ့စိတ်ကူကဘလို့မသိသေးဘူးတတော်ကြာကိုဝဆေနာနဲ့လှုပ်ပြီးအဆူခဏရအောင်ပဲဒေါမြတီတီအာလူးပပကလေးများကိုဆယ်နေရမှာအပြင်တို့ထွက်သွားသည်ရွှေတင်ကအာလူးတွေပျော့ကုန်ပြီဆိုတဲ့ပြင်အားလုံးဆဲကစကားတစ်ချက်ထဲတွင်ရေစစ်ထားလိုက်သည်ခဏကြာရင်ရွှေရွှေရီအဲ့ဒီနေရာမှာပဲသမေစာခံဖွဲလိုက်တဲ့ဟေးဟုပြောတဲ့နေအတူဒေါမြတီပြန်ရောက်လာလေသည် ထိုเจ้าရွှေတင့်မှာဂွင်းပေါ်ကရင်သွေးစုလင်းအစင်းတဲ့ဖြစ်အောင်ပြင်ဆင်ထားရန်တော်မြတီကိုမှာခဲ့ပြီးရေချိုးခန်းအစ်ဖွင့်နေတော့ငညွန့်တို့လင်မယားကိုအကူကြီးတောင်းရပြန်သည်ကိုညွန့်ကြီးအားတော့ခဏနာပဲ၆တိုင်ကရင်ကြီးကိုဖြုတ်ဆမ်းမအောင်ဒီနားမှာသမင်းစာခန်းလုံးမလို့တဲ့၆တိုင်ကရင်ကြီးကစို့မားကိုငညွန့်တို့လင်မယားနဲ့အတူရွှေတင့်မှာလိုက်၍ဖြုတ်ပြရသည် အိမ်ပေါ်ကခြောက်ခမ်းတွဲလိုက်ကာကိုပန်းနုသွေးရောင်ပြောင်းပေါ်ပလင်းခန်းစည်းများကာလိုက်ပြီးသမင်စာခန်းဖွက်ရသည်ပတင်းပေါက်မှအလင်းရောင်သည်ခန်းစည်းကိုထိုးဖောက်ကာဖြော့ဖြော့မှိန်မှိန်လင်းနေသည်ဇပွဲကိုဖျောင်းပစိုးအစင်းအစ်သက်တထဲကိုခင်း၍အပေါ်ကပန်းဖောက်အနာတက်ဇပွဲခင်းအဖြူဖြင့်ဖုံးလိုက်သည်ပြီးမှတပိတ်ပုံအဝတ်ချင်းချင်းဖန်အိုးကိုဇပွဲပေါ်တွင်တင်ကာကရမတ်ပန်းခိုင်များကိုထိုးစိုက်ထားလိုက်သည် မြရွက်စိမ်းများချားကကရမတ်ပန်းဖြွေးဖြွ न न ေးကလေးများမှအောက်သို့ယိုးငိုက်ကမှွေးပြက်နေပြီ။အာလုံးပြင်းစင်ပြီးတော့မှွှေတင်သည့်အင်းရှိတို့ထွက်လာခဲ့သည်။တော်မြစင်းနှင့်ခင်မဝင်းတို့အတူကြီးနှစ်ယောက်မှာစကားကောင်းနေကြတော့ပင်ဖြစ်သည်ခင်မဝင်းကကိုယ်ကိုယ်ရှောချ၍လက်တင်နောက်ကိုမြည်ွေထားသည်။ကြည့်ကြည့်စင်အာလုံးပြင်းပြီပါပြီ။ရေချိုးချင်လဲချိုးနိုင်ပါပြီ။ ရွေတင်ကဒေါမြဆင်းရှိလှလန်းတွင်ကိုယ်ကိုယ်ကိုင်းညွတ်ကာပြောလိုက်ပြီးခမဝင်းဘက်သို့တစ်ချက်မျှဆိုင်ကြည့်လိုက်သည်။ခမဝင်းဤမျက်လုံးအကြည့်မှာမေးစင်းစင်းဖြစ်နေပေသည်။ရွေတင်သည်ခမဝင်းဤအကြည့်ကိုရင်ဆိုင်ရတော့ပင်မျက်လွှာကိုချလိုက်သည်။အခန်း၆ အွှေဒီခက်မမီဖြစ်နေတော့ခမောင်ဝင်း၏အချစ်ကိုရင်မဆိုင်ခြင်းတော့ပဲမျက်လုံးကိုဘေးသို့လွှဲပြလိုက်လေသည်။ဒီလိုမှသူ့စိတ်သည်မျက်မောက်ဘွားတို့ပြန်၍ယောက်လာသည်။အွှေဒီသူ၏အတိတ်ဘွားနှင့်မျက်မောက်ဘွားကိုနှိုင်းရှင်၍နေမိသည်။အတိတ်ဘွားမှာကြည်လင်လန်းဆန်းသောနတ်နတ်ခင်မျက်မောက်ဘွားကမှောင်မိုက်၍မုံနှိုင်းတိုက်တော့냐။ရုံခန့်ထဲ၌မီးတွေဖြန့်ထားတော့လေ အမောင်မေးမှုနေသလိုထင်ရသည်ပလိတ်များဤဖနှက်တံများသည်မိုးချင်းတန်လို့ရှင်ညာလသည်လက်ထိတ်မှတချွင်ချွင်မိသွားတံသည်တစ်ပင်တစ်ကိုင်းများပြိုလဲကျိုးကျတံ ਨੇ ဒူလေဤစကားပြောတံများသည်တပြုံပြုံယွာချနေသောမိုးတံများ ਨੇ ဒူနေလေသည်ဒီထဲကတရက်လိုအစိုးရရှေ့နေကြီးဤမိုးကျိုးထစ်တံကိုကြားရလေသည်တရက်ခံရဲ့ပညာရှိရှေ့နေကြီးကပြန်လည်မေးခွန်းထုတ်ပြီးတဲ့နောက်ကျွန်တော်ရဲ့တရက်လိုကိုပြန်လဲစစ်ဆေးချင်မှသေးတယ် တကယ်လို့အစိုးရရှိနေကြီးမှာတကယ်လို့ကိုဘကျော်ကိုပြန်လဲစစ်စေးရန်တရားတကြီးထံခွင်တောင်းနေသည်တရားတကြီးကစစ်စေးခွင်ပြုတ်လိုက်လေသည်ခမည်းအလင်းဟိုတယ်မှာအလုံးလောက်လာတာတော်တော်ကြပါလားကိုဘကျော်အစိုးရရှိနေကခက်ကြဲကြဲကလေးអော်၍မေးလိုက်သည်ဟုတ်ကဲ့ကြားပါပြီကြားဆိုဘလောက်ကြပါလဲမမ့်မိသလားကိုဘကျော်သည်ခေါင်းကိုကုတ်၍စဉ်းစားနေ၏သို့တော်လည်းသူစိတ်ထဲ၌ခုနှစ်အတိတ်အကြောင်းကိုစဉ်းစား၍ရဟန်မတူပေ စားစု650နင့်ရှိပါပြီ650နင့်မလောက်ပါနဲ့ဗျ6နင့်ဖြင့်6နင့်9နင့်ဖြင့်9နင့်10နင့်ဖြင့်10နင့်ခမန်းချီကိုပြောလိုက်ပါကိုဘကြော်ကတရခွင်သိုးလဲကဖယကျွန်တော်မျိုးအလင်းဟိုတယ်မှာအလို့လှုပ်တာအသက်30လောက်ကလှုပ်တာပါခု60တနစ်ထဲဝဲပါပြီအေးလေဒါဖြင့်10နင့်လောက်ရှိပြီဆိုပါတော့ဟုတ်ကဲ့ဖယကျွန်တော်မျိုးအလင်းဟိုတယ်နိုင်အလို့လှုပ်ဒီမှာ ဆဲနဲ့ခန့်ရှိပါပြီ။အစို औ, းရရှိနေကြီးကတက်တဲ့ကိုဘကျော်ကြီးတွတ်ချက်ကိုနှုတ်တိုက်ချကာတရားသူကြီးစီတို့ပို့ပေး၏။တရားသူကြီးကလက်နှိုက်ဆက်ဖြင့်ရိုက်၍ရေးမှတ်နေလေသည်။တရားသူကြီးလက်နှိုက်ဆက်ရိုက်ပြီးအောင်ဆောင့်၍အစိုးရရှိနေကြီးကထတ်ဆင့်မေးခွန်းထုတ်မိအလောက်တွင်တရားသူကြီးကကြားဖြတ်ကာ"ဩော်၊ဒီတော့မောင်မင်းတရလူပြတက်တဲ့အမတ်နစ်ဖြစ်တဲ့မချစ်မေးနဲ့အိမ်ထောင်ကြပြီလား။မကြသည်ပါဘူး။" ကိုဘကျော်ကသွက်လက်စွာပြေးလိုက်သည်။အစိုးရရှိနေကြီးမှစကားနှင့်အပြေးကြောင့်မျက်နှာပြက်သွားသည်။ဘယ်တော့မှအိမ်ထောင်ကျတယ်လဲ။အဲ့ဒီအလင်းဟိုတယ်မှာလုပ်ပြီး၃၄ညကြာတော့မချစ်မီနဲ့အိမ်ထောင်ကျပါတယ်။အဲ့ဒီတုန်းကမချစ်မီကဘာလုပ်တယ်လဲ။ တရားတကြီးအီမေကွန်းကြောင့်ကိုဘကျော်မှာမျက်နှာပြက်သွားလိမ့်ဒီကိုဘကျော်ကအလင်းဟိုတယ်နားရှိစပွဲထိုးလုံနေစဉ်ပြည့်တစားမချစ်မီနဲ့တွေးခဲ့ကြပြီးညာခဲ့ကြခြင်းဖြစ်၏မချစ်မီသည်တစားတစားနှင့်အရွယ်ဟိုင်း၍ဈေးကြလာရာကကိုဘကျော်ကိုအမိဖမ်းခဲ့ခြင်းဖြစ်ပေသည်ကိုဘကျော်သည်တရားတကြီးအမေကိုဓာတ်ရိုက်မဖြစ်ရဲပဲတိုလီမိုလီလောက်ပါတယ် young khan theme wa kni ye than thwat la di tia ta ji ga pyoung ni i ko ba jaw yi mnya na ma ni ye ni li di aso ya shi ni ji ga mu ko ba jaw ko do da phyen hlan ji yin toli mo li lout de so da ba le pya zeyaw ne phyen zeyaw ne kong ku de phyen kong ku de paw di daw ma ko ba jaw ma atat shu phyaung twa ga atan ton ton phyen haw ke zeyaw ma de da ba be wun long daw ya min sat me ba တရားသူကြီးကသူမေးစရာကုန်ပြီဖြစ်၍အစိုးရရှိနေကြီးအားမေးခွန်းပြုလိုက်သည်။အစိုးရရှိနေကြီးသည်ကိုဘကျော်မျက်နှာကိုစစ်စစ်ကြည့်ကာဒီမှာကိုဘကျော်ခမည်းနဲ့တရားခမ်းမတ်အွှေခေါ်ကျင်းရေဟာခိုက်ရန်ဒေါသတကားမှမဖြစ်ဘူးလား။ကျုပ်မေးတာကိုတိတ်တိတ်ချာချာဖြေနော်။တယုံလုံးတိတ်ဆိတ်သွားသည်။အစိုးရရှိနေကြီးမှကိုဘကျော်ကိုစူးစိုက်ကြည့်နေသည်။တရားခမ်းရှိနေမှရှေ့မှစာရွက်ကလေးပေါ်တွင်ရေးမှတ်ရန် ပေါင်းတိုင်အဖုံးကိုချွတ်၍အသိမ့်ပြနေသည်ကိုဘကျော်သည်ရုတ်တရက်မပြေပဲခေါင်းကုတ်၍ငိုင်နေသည်ဟုတ်တယ်ဖြင့်ဟုတ်တယ်မဟုတ်ဘူးဖြင့်မဟုတ်ဘူးပေါ့ဗျာဒါတော့စဉ်းစားနေစရာမလိုပါဘူးတည်လို့ရှိနေကထပ်၍မေးလိုက်သည်ဟုတ်ဟုတ်ကဲ့တခါတော့ဖြစ်ဘူးပါလေ ကိုဘကျေ स स ာ်၏အဖြစ်အပျက်တရလူရှိနေမှာမျက်နာပြတ်သွား၏တရခန်ရှိနေကခေါင်းတဆဆဲ့ညက်၍ပြုံးကာရေမက်နေလေသည်တရားတကြီးတည်လက်နှိတ်ဆက်ရရမှကိုဘကျော်ကိုလှမ်းကြည့်ရင်ဘလောက်ကြပြီလဲကြာပါပြီဖရတနစ်လောက်ရှိပါပြီရံပြစ်တဲ့အကြောင်းက တရားသူကြီးကလက်နှိုက်ဆက်ရိုက်ထားသည့်ဆွေရွက်များကိုမှန်မှန်ငုံ၍ကြည့်ရင်းလှမ်းမိလိုက်၏။ကိုဘကျော်သည်ဒေါ်သာပြည့်နီမြန်းနေသောအစိုးရရှိနေကြီးကိုမယဲတယဲလှမ်းကြည့်ပြီးမှယုံတော်ဘက်သို့လှည့်ကာတခါတုန်းကအွှေဟာဧည့်သည်တစ်ယောက်နှင့်အလင်းဟိုတယ်ကိုလာအိပ်ပါရဲမနေ့လင်းတော့ဧည့်သည်ရဲ့ယာတန်တရွတ်ကျန်းနေတာကြောက်ရပါရဲ့။အဲ့ဒါကိုသူကသူ့ဟာဆိုပြီးငင်းလို့ကျွန်တော်မျိုးမိမ့်မမချစ်မနေရံဖြစ်ပါရဲ။ အဲ့ဒါနဲ့ဗျာကျွန်တော်မျိုးလဲညင်ညင်ညံ့ညံ့ဆဲဆိုပါရဲပြီးတော့အဲ့ဒါလိန်ပြောတာဧတဲ့ရဲ့ယာတန်တရွတ်ကြင်ရက်ခဲတာကောက်ရလို့တို့နဲ့ကျမတဝက်စီခွဲယူတာပါအဲ့ဒါမချစ်မီကသူတွေ့တာသူပိုင်တယ်ဆိုပြီးပြောလို့ရံပစ်တာပါတို့တို့တွေ့တာမဟုတ်ပါဘူးကျမတွေ့တာပါအလကားညာတာပါအွှေကတရခန်ဝက်ချံသေးတွင်ထိုင်နေအောင်မရက်ကရုံးတော်သူလှမ်း၍ပြောလိုက်သည် young min ကလက်ကပြလိုက်တဲ့ဖြင့်အွှေသည်ဆက်၍မပြောတော့ဘဲငြိမ်နေလိုက်ရလိမ့်။အစိုးရရှိနေကြီးကခမားအလုပ်လုပ်တဲ့ဆယ်နှစ်တော့အတွင်းမှာအလင်းဟိုတယ်မှာခုလိုရာသွှဲမှုကြီးကြီးကျယ်ကျယ်ဖြစ်ဖူးသလားမဖြစ်ဖူးပါဘူး။ကိုဘကျော်ကခေါင်းရမ်း၍ပြောလိုက်သည်။ကိုဘကျော်သည်သူ့အဖေကိုအားရဟန်မတူသေးဘဲဆက်၍ဒါပေမဲ့မူးလို့ရံဖြစ်တာတော့ရှိပါတယ်။တော်ပြီးတော်ပြီး ခင်ရကိုရာသွှေမှုជីကြီးကြဲကြဲဖြစ်ဖူးသလားပဲမေးတာပါအဲ့ဒါပဲဖြမဖြစ်ဘူးပါဘူးအခင်းဖြစ်တဲ့ညကတေသူဥဖေတန်းနဲ့ကျက်ခမ်းမအွှေခေါ်ကျင်းရွှေတို့ဟိုတယ်ကိုလာကြတော့ဗနနာကြီးရှိပြီလေကိုဘကျော်တီခေါင်းကိုမှော်၍မျက်လုံးများကို眯ကစဉ်းစားပြီးဆယ်နေရီခွဲဆယ့်ခုနစ်နေရီလောက်ရှိပါပြီနှစ်ယောက်စလုံးမူးနေသလားဥဖေတန်းကတော့တော်တော်မူးနေပါတယ်ကျင်းရွှေကတော့ ကိုယ်ပါကြောကဆက်မပြောသေးဘဲကျင်းရွှေကိုကြည်နေတဲ့ပြင်အစိုးရရှိနေကြီးကခက်ဆက်ဆက်အတိုင်းပြင်မူးတလားမူးမူးလားဒါပဲပြောပြတိတ်တော့မူးသေးပါဘူးနည်းနည်းမူးလာပုံတော့ရပါတယ်ကျင်းရွှေခေါ်အွှေလဲတောက်လာတယ်ထင်တယ်ပေါ့ဟုတ်ပါတယ် အစိုးရရှိနေကြီးကမိဂုမိပီထိုင်ချလိုက်သည်အွှေသည်ရှေ့တွင်ဗာမီးနေကြသည်ကိုမကြတော့ဘဲခေမဝင်းထံသို့တစ်ချက်လှမ်းကြည့်လိုက်သည်ခေမဝင်းသည်နဖူးတွင်အစင်းတွေထလာအောင်မျက်မှောင်ကုတ်ပြီးခေါင်းငိုက်စိုက်ချ၍နားထောင်နေသည်ခေမဝင်းကိုလှမ်းကြည့်ရင်းအွှေဤစိတ်သည်အတိတ်သို့တိရရိပ်ပြေးနေလေသည်အခန်း9နနက်ခင်းနေကြီးသည် တေးရွှဲစစ်စစ်များကြမှာအန်ကြလာကအိန်းထဲသူလျှောက်ဝင်လာသည်မြုံမုံများသည်နေကြီးတွေတွင်လွင့်ပါလေရှီကြပြီ။ခြံထဲရှိပတောက်ပင်၊ပိန်းပင်၊တစ်တိုပင်၊မယန်းပင်စားသည့်ပင်စောက်ကြီးများမှနေကြီးနုအောက်တွင်စိမ့်ရင်ပြိုင်းမှိုင်းနေသည်။အနောက်ဘက်တွင်ရွှေတဝက်များတဝက်ဆွတ်ထားသောစပားတော်ကြီးကိုမြင်ရသည်။စပားတော်အစုံတွင်ပကိုးယုံးမှသည် နှင်းမြူစားပွားပားကိုလွှမ်းခြုံထားပြီ။ရွှေတင်သည်အရာမလူလဲထကနောက်ဖေးငပြောချန်နှာရှိရေအိုးစင့်အိုးတွင်ရေချိုးသည်။ရေမှညာတိုက်ရေဖြည့်၍ပူနွေးနေပြီ။ရေချိုးပြီးမှမှွဲဆုပ်တစ်ဘက်ကိုချုံကာအခန်းတွင်းသို့တက်လာခဲ့သည်။ ကြီးကြီးတော်များစင်နှင့်ခမာဝင်တို့မှာမနှိုးကြသေးပေ။ဒေါမြတီမှာဆွဲချင်းတစ်လုံးဖြင့်ဈေးသို့ထွက်သွားပြီဖြစ်၏။ရွှေတင်သည့်ပဒင်းပေါအောက်နံ့ရအခြေထင်းရှူးသက်တာတစ်လုံးပေါ်တွင်တင်ထားသောမှန် sheet တွင်ထိုင်လိုက်သည်။ကြောက်ပြင်းနေရှိတနက်ခါပြပြများကိုလက်တန်းဖြင့်ကောကာကြောက်ပြင်းပေါ်သို့တင်လိုက်ပြီးရေစွတ်၍လူလိုက်သည်။သူမျက်နာကလေးမှာဖြူဝင်းနူးညက်နေပေ၏။နဖူးတွင်ဝဲကြနေသောဆံရင်စလီများကိုပင့်တင်လိုက်ပေရာ မဟာနဖူးသည်သင်ကလေးပေါ်လာ၏။ရွှေတင်သည့်နဖူးကိုတနခါကြီး జే ကလေးပွလိုက်သည်။မျက်နှာနှင့်လေပင်စသည့်တို့ကိုလည်းတနခါပပကလေးပွလိုက်သည်။မြခုံမွေးတည်းတွင်ကြင်ရိုက်ခဲ့သောတနခါဆများကိုမူသဘုတ်တန်သသေးကလေးကိုရေးဆွ၍ခါပြီးတိုက်ချလိုက်သည်။ပီးလျင်အန်စွဲထဲမှပန်းစကူဆကိုဆွဲထုတ်ကနှုတ်ခမ်းကိုပွတိုက်သည်။ငကူကပန်းသွေးဖြော့ဖြော့လွှမ်းထသောနှုတ်ခမ်းအစုံမှရေးလာလိမ့်။ ချွေတင်သည်ဂဒင်အောက်မှတန်တဆာကလေးထုတ်ယူလိုက်ပြီးပဒုံမှပုံတော်အင်းကြီးတစ်ထည်နှင့်တရက်လုံးကြီးခက်လက်လက်တစ်ထည်ကိုထုတ်ယူဝယ်လိုက်သည်။ပြင်ဆင်ပြီးတော့မှအောက်ထပ်ဓမေစာကန်အစ်စ်တွင်ခေမာဝင်းဖို့ကော်ဖီပြင်ထားရသည်။နမ့်တာပူငပြောသည်မကြက်ကြက်ပြုတ်ထားသောကြက်ဥနှလုံးဖံဘူးဖြင့်ထည့်ထားသောထောပတ်ခွတ်နှစ်ပိသာကော်ဖီခါးတစ်လုံးလိပိသာပေါင်မုန့်ထက်များနှင့် လဖက်ရည်ပုကန်းနှဆောင်းမှောက်ထားလိုက်သည်တတော်တီမာဈီမသွာမီပင်ထမင်းကျန်းနှင့်စတော်ဘဲကြော်ကိုစားတော့ပြီဖြစ်၏တတော်တီမာကော်ဖီလဖက်ရည်ကိုတောက်တတ်သူမဟုတ်ပေဒီစားရည်စားရတာအမရဟူဆိုကကောက်ငင်းငချိတ်ပောင်းထမင်းကြော် ပိုးဟင်းကစားတီတော့ကူတာစားလိရှိရှင်ရွှေတင်ကမူနက်နက်လင်းလင်းမီးဖို့သေးဝင်ကထမင်းချမ်းကြော်နဲ့ကော်ဖီတစ်ခွက်လောက်ကူတာတောက်လိုက်သည်သို့မဟုတ်ရင်ဝမ်းဟာနေတက်ကအလောက်လောက်ရင်တလက်လက်ဖြစ်နေတတ်သည်သူ့အလုံးမှာជីကြီးတော်များစင်အတွက်ကော်ဖီပွဲအသင့်ပြင်အင်္အ်ပေါတ်ထအောက်ထက်ကိုသည်။လဲကလထိုင်းဖုံတော့ဖရာပန်းညောင်ရီအိုးလဲ ပီးလျင်မိဖို့ကြောင့်သူစင်း၍ဒေါ်မြတီနှင့်အေးခင်ကိုကူရည်တောမှစပားยาวဝင်ငွေသွေးငွေချေးစသည့်အလုပ်ကိစ္စများလင်ဒေါ်မြစင်းနှင့်အတူစပွဲတွင်ထိုင်ကာစည်ရင်းအင်းရေမရည်ဆန်ဆက်မှပို့လိုက်သောဖွဲနှုစင်း ယောက်ျ न न ားစာစင်းစံကြစင်းများကိုဒော်မြဆင်းတဲ့အတူစစေးရည်။ဒိုနေနနက်ပိုင်းတပိုင်းလုံးအချိန်ကုန်လီပြီးရွှေတင်တီကော်ဖီစပွဲပြင်ပြီးအပေါ်ထပ်တို့တက်လာခဲ့ကစင်ဝင်တကားများကိုဖွင့်လိုက်လီတီ။နေရောင်တီခန်းစီချာမအထည်တို့ဖြာချလာပြီးတီ။ဟင်ရွှေတင်ကစစောစစည်ရေမိုးတော်ချိုးပြီးပါဘကောလား။ ချွေတင်လေကားဝအရောက်အိတ်ခမ်းထဲမှာထွက်လာတော့ခင်မဝင်းကလှမ်း၍နှုတ်ဆက်လိုက်သည်ခင်မဝင်းမှာအဖြူပေါ်တွင်အပြာစင်းကြီးနှင့်ကတ်ထားသည့်ညဝတ်အင်္ကျီအရှည်ကြီးကိုဝတ်ထား၏ပကုံးမေါ်တွင်မျက်နှာတုပ်ပဝါကိုရစ်တိုင်းကာသဘော့တံဖြင့်သွားတိုက်နေလေသည်ဟုတ်ကဲ့ရွှေရွှေနေတိုင်းပဲစောစောထတတ်ပါရဲ့ ရွှေတင်သည်မြေလုံးပြင်တစ်ချက်များလှမ်းကြည့်လိုက်ကလက်ထဲတွင်ပါလာသောကြက်မွေးဖြင့်ကလထိုင်များကိုတုပ်နေလေ၏ခင်မဝဲမှာရွှေတင်ကသူ့ကိုယ်သူရွှွှေရွှေဟူသောနှံသားကိုတုံးလိုက်သည့်ဖြင့်အစ်သက်ဆန်းလိုဖြစ်နေသည်ရွှေတင်မုန်းလို့ပြန်မြောက်တာတော်တော်ကြပါလားဟုတ်ကဲ့ကြာသွားပါပြီရွှေရွှေဖြူကိုရောက်ကြဲကတစ်ခေါက်မှပြန်မြောက်သေးပါဘူး ရွှေတင်ကကလထိုင်းများကိုချက်မွေးနဲ့ရှောင်ရီတော့နေသည်ခမောင်းဝင်းဘက်ကိုလှဲမကြည့်ပဲခေါင်းကိုငုံထားသဖြင့်ခမောင်းဝင်းမှာရွှေတင်ဤတစ်ကိုယ်လုံးကိုအာမနာပါမနာကြီးခွင်းရနေသည်ဝိုင်း၍ပုံပုံဤဤဖြစ်နေသောပခုံးတစ်ဖက်ကို၎င်းဖြန့်ထွာသောရင်အုံကို၎င်းနွေးလျသောခြေကို၎င်းကျစ်လက်ပြည့်ဖြိုးသောတင်ပါးနှင့်ပေါင်တန်းများကို၎င်းစိုက်ကြည့်နေမိသည် ညနာမှာနေကြီးတဲ့တွင်ဝင်းပကဂန်းကောပန်ဝင့်မုံလိုဝါရွှေနေသည်ရွှေတင်သည်နေကြီးတဲ့တွင်မြူးပြတ်နေသောနှက်သမီးကလေးတစ်ဘာနှင့်တူလီသည်ဖြိုးရောက်တာဘလောက်ကြပါလဲငါးနှစ်ရှိပြီရွှေရွှေဆက်လေးနှစ်သမီးလောက်ကရောက်တာပဲရွှေတင်ကနဖူးပေါ်သို့ဝဲချလာသောဆံရွှေများကိုဘယ်လက်ဖြင့်သိမ့်ဖယ်လိုက်ရင်းကုံး၍ဖုံတုပ်နေရမှာခေါင်းကလေးမော့ကာလည်တန်းကလေးကြော့ကြော့မျက်လုံးကလေးကြီးတီးတီးဖြင့်လှမ်းကြည့်ရင်းပြောနေသည် โอตลอดจาบาบโกล่ะชွ <noise> ေติอเภออหมี่ออซ้องหมี่เนาะชุยๆเงงๆกระเเดก็ซ้องทอดจาบาเรชွေติงาขาวงกเมียนงกณีลีติณีบาอูชွေติมาอมาရှိတိရဲမလားဟိုဒင်းလီนําေတောင်မိณีခင်မဝင်งาตวาต้ายยက်กาขาวงกหม้ออยู่မျက်လုံးများကို眯กาစဉ်းစားณีတิရှိပါတယ်ชွေခင်လို့ခေါ်ပါတယ်อ่าဟောက်ตาပဲณีบาอูมတ်ชွေခင်กาวေါ်มုံมาပဲล่ะ မုံးမမနေတော့ပါဘူးအိမ်ထောင်ကျပြီးကညောင်ချီတော့မှနေပါတယ်ဟိုတုန်းကတော့ရဲနှဲ့မှနေပါတယ်။အော်အကူမျက်နှာတည်ဖို့ရည်နှွေးနဲ့ရည်အေးဆက်ထားတဲ့ဇလုံးလာတာဆောင်ဘက်မှရှိပါတယ်။ရည်ချိုးမေဆိုရင်လည်းအောက်ထက်ရည်ချိုးခန်းထဲမှာအစင်သင်ဖြစ်နေပါပြီ။ရွှေတင်ကခါဆန့်၍မတည့်ရရင်ပြောလိုက် đi ။ခင်မဝင်ဤမျက်လုံးကသူ့ကိုဆူဆိုင်ကြည့်နေတဲ့ဖြင့်ရွှေတဲမျက်လွာချထားလိုက် đi ။ဖြေးဖြေးချိုးတာပေါ့ တထက်ဒီစန်းရကြီးကအတာတီးတဲ့စန်းရကြီးတင်နေဟုတ်လားရွေတင်ကခင်မောင်ဝင်ဤအမီးကိုနားမလဲပဲစန်းရကြီးကိုလှမ်းကြည့်လိုက်သည်စန်းရကြီးမှာတပြေရောက်မှခန်းစည်းကြမ်းမှပြာကြလာတော့နေကြီးတဲ့တွင်ဝင်းမဲ့နေသည်စန်းရခုံမောရှိပန်းအိုးထဲမှသစ္စာပန်းများကလည်းဖြွေးဖြွေးလုံနေကြသည်အပြင်မဲ့တတို့ပင်ကွာကြတွင်ချိတ်ဆွဲထားသောဖျောင်းပန်းများမှာအောက်သို့ငိုက်ကြနေသည်အော်ရွေတင်က အတားလို Merkel ့ပြောတော့နားမလည်ဘူးဖြစ်နေအတားဆိုတာခင်မေဝင်းကိုခေါ်တာလေအခုနမေကငငယ်တုန်းကအပါအတဲ့ခင်မဝင်းကနားမလည်ဟန်ဖြင့်မြတ်တောင်စင်းကတွေးနေတော့ရွှေတင်ကိုရှင်းပြလိုက်သည်ဒီတော့မှရွှေတင်ကပြုံးလိုက်ကာဟုတ်ကဲ့မမဝင်းတီးတဲ့စည်းန ्यास လို့ပြောပါတယ်အိမ်မှာဘသူတီးတယ်လေရွှေတင်ကတီးတတ်သလားရွှေတင်ကဘယ်ဘက်မှသွားဆိုင်ကလေးပေါ်အောင်ပြုံးလိုက်ကာခေါင်းယမ်းလျက်ဟင်ရွှေတင်မတီးတတ်ပါဘူး တားပြည့်ရင်ជីကြီးစင်တီးတက်တယ်ထင်နေခမဝင်းကရေစရာပြောလိုက်တဲ့ဖြင့်နရောက်လုံးရင်လိုက်ကြသည်ဒီစန်းရီအကြီးကိုရောင်းမလားလို့ခဏခဏလာမေးကြတယ်အမိတ်တို့ရဦးစံပွရဲ့တမိများကတော့တနေ့ကလာမေးနေသေးတယ်ជីကြီးစင်ကမရောင်းဘူးလားဟင့်အင်းဧကန်မှအလှထားမယ်တဲ့ပြီးတော့ရံကုံကမမဝင်းလာရင်အပြင်းပြေတီးရအောင်ထားတာတဲ့မမဝင်းကစန်းရီတီးသိပ်တော်တယ်လို့ပြောတယ်အကိုရောမတီးတတ်ဘူးလား ရွှေတင်ကခင်မဝင်နဲ့စကားပြောရင်လေပီးဖြောက်လာသဖြင့်နည်းနည်းရဲတယ်လို့ဖြစ်လာပြီ။စစောကားလာရှက်ရွံ့မှုမဖြစ်တော့ပေ။အကိုလာနည်းနည်းပပတော့တီးတက်ပါရဲ။ဒါပေမဲ့တိတ်ဝါဒနာမပပဘူး။ကစားခုန်စားပတ်မှာပူပြီးဝါဒနာပါရဲ။ចောင်းနှုံးကဆိုရင်တင်းနေစရိုက်တယ်၊លីលော်တယ်ခင်မဝင်ကတပုတ်တံကိုပ ዛ ္ဇံမနှုတ်၍လက်ထဲတွင်កែងထားရင်းပြောနေ၏။ ตุ่นอกแกนတွင်ตวาดไต่สีအမြုပ်များပေးချန်လျက်ရှိသည်ရွှေတင်းသည်ခင်မောင်းဝင်း၏တောင့်တင်းတမာသောကိုလုံးကိုတစ်ချက်မြတင်းကြုံကြည့်လိုက်သည်ရင်အုပ်ကကာကိုလုံးထွားထွားဖြင့်ယောက်ျားပီသားသူပီတည်ဟဲ့ရွှေတင်းဖုံတုတ်လုံးမပြီးသေးဘူးလား တော်မြစင်းသည်ပြည်ကြနေသောအဖြူတဝက်အနက်တဝက်စပင်များကိုတပတ်ရှူဖူတီဖက်တီရစ်ကအိတ်ခံထဲမှာထွက်လာ၏။တော်မြစင်းသည်ပရောမြစစစစီအိယာကထတတ်သူမဟုတ်ပေ။ခင်မဝင်းကတော်မြစင်းဘက်သို့လှည့်လိုက်က။"ဩတော်တော်စင်းနိုးပလာ။စန်းရာကြီးအကြောင်းမေးနေတာတော်တော်စင်းရဲ့။စန်းရာကြီးကိုခဏခဏလာဝဲကြတယ်ဆို။"တော်မြစင်းကရွှေတင့်ဘက်သို့တစ်ချက်လှည့်ကြည့်လိုက်ပြီးမှနှုတ်ခမ်းမဲ့က မေးကြတာတော့အခါပေါင်းမယဉ်နိုင်တော့ဘူးနောက်ဆုံးဒီစန်းရီယာကဧကန်မှာလှထားတာလို့ပြောလိုက်တော့မှအမေးရက်သွားကြတော့တယ်။ဖြူးမကဧကန်နဲ့စန်းရီယာရှိရဲ့အင်းဆိုလို့တို့အိမ်တိတ်နေရှိတာကွဲ့။ဒေါ်မြစင်မဧကန်တွင်စန်းရီယာထားနိုင်ခြင်းကိုများစွာဂုဏ်ယူဟန်ရှိ။သူ့အတန်မှာဂုံတက်နေသည့်အတန်ဖြစ်လေသည်။ဒေါ်တော်စင်းကလည်းအိမ်မှာစန်းရီယာကြီးအလကားထားမယ့်အတူတူရွှေတင့်ကိုအသိန့်ခိုင်းရော့ပေါအပြင်းပြီတီးရတာပေါ့။အိုး တောက်တီတောက်တဲ့ဒီစန်းနီယာတင်နေရင်ဘာလို့လှုပ်ချင်ရှိအောင်ပါလဲမိရွှေတင်မလှုပ်ရရတွေတပုံကြီးပဲဒါတွေတင်ပေးမနေနိုင်ပါဘုံများစင်ပြောပုံမှာหมูချိုးမြစ်ချိုးပြောတန်ပါဤရွှေတင်နဲ့စန်းနီယာစန်းနီယာနဲ့ရွှေတင်မမဆက်ဟတ်တော့အရားဟုတော့လေးတန်မျိုးဖြစ်ဤရွှေတင်ကဒီလိုလေးတန်မျိုးကိုကြားနေကြဖြစ်၍မဆန်းတော့ပေတို့ရတွင်ခင်မဝင်ရှိမှမူနနေရှက်တလို့ဖြစ်ကခေါင်းကိုငုံထားလိုက်သည် ဘီလာမာဆိုရင်တော့စန်းညာရှိရဲ့အိမ်ကြီးဆိုရင်အိမ်မရှိရဲ့မိန်းကလေးယောက်ျားလေးတွေအတီးတင်ကြတာပဲ။ဒီပြင်တချင်းတွေမသိမှုဆိုရင်အ ਨੇ စုံဖျားရှိခိုးကျောင်းတက်တဲ့အခါရွတ်တဲ့ဓမ္မတချင်းလောက်တော့တီးတတ်ကြတာပဲ။ဘီလက်ကဘီလက်ကိုကွဲ။ကဲကဲညနေတက်ပြီးတော့ကော်ဖီတောက်ရအောင်။ဟဲ့မိရွှေတဲအပေါ်ထပ်ဖုန်တုပ်ပြီးရင်အောက်ထပ်ဆင်းခဲ့အောင်။ တော်မြစင်ကအောက်ထက်ဆင်းသွားသည်ဖြင့်ရွှေတင်လည်းနောက်ကဆင်းလိုက်လာခဲ့ရသည်ခဏကြာလျှင်ခေမဝင်းဆင်းလာလေသည်ခေမဝင်းမှာစစောကားလိုမဟုတ်တော့ဘဲဘူကေကိုပြောင်းလဲနေအောင်ဖြီးထားသည်လက်တားยาวပိုးရက်အင်းတီလက်တိုနဲ့ရှန်ပောင်းမီကိုဝတ်ထားပြီးအိနှဲတွင်စီးလေးရှိသောခြေညက်ဖနက်ကိုစီးထားသည်လက်ထဲတွင်တန်ဟီးဆေးတန်နှင့်တည်နန်ဆေးဘူးကိုကိုင်ထားလေသည် ชวยตินซ <hel> ้อซ anyway. <usement connection> ้อกะน่ะทาที่กาแฟเกียามะอีนิบิဖြစ်၍น่ะบี้อยู่หลายาเปียนติชวยตินတော့ก็တောက်ပြီးပလားခင်မဝင်းကกาแฟเกียားထဲမှာน่ะပီးတာကော်ဖီကိုတို့မြအစင်အတွက်ပါငှဲ့ပြီးတရားကိုဇုံးနစ်မှွင့်ရင်မီးနေသည်โอ๋သူတို့တူရင်နှစ်ယောက်ကကော်ဖီတွေလက်ဖက်ရည်တွေတောက်တတ်တာမဟုတ်ပါဘူးတော့ထဲမှာကောက်ညင်းပေါင်းနဲ့ပဲပြုတ်ကိုတတ်လုံးစားလာကြတာဒီရောက်တော့လေဒီလိုပါပဲ ကော်ဖီလက်ဖက်ရည်တောက်ဖို့ပြောတာမရပါဘူးကော်ဖီလက်ဖက်ရည်ကမဝဘူးတဲ့ကောင်းရင်ငချိတ်တို့ပဲပြုတ်တို့စားရတာမှအာရတဲ့တဲ့ဒွန်မြစင်ကကြဲကဝင်ပြေကရှင်းပြနေသည်ရွှေတင်ကမှပါမြမပြောပဲခေမဝင်းဤလှှှာဟန်များကိုယ်တားငေးကြည့်နေသည်ခေမဝင်းကသောဘခွက်ပေါ်တွင်တင်ထားသည့်ဝေရီတုတ်ဓာဖြင့်သောဘကော်လိုက်ကပောင်ပုတ်ကိုကျင်းလဲစွာတုတ်နေသည်ခေမဝင်းဓာကိုင်ပုံလက်ညိုးနှင့်လက်မကြားဟနေသောအနေအမှ ပေါ້ມုပ်အနာသားကိုအလိုက်တင်မိကင်သွားပုံများမှာကြိတ်လို့ကောင်းနေသည်။အော်မင်းတို့ဒီနေ့စက်ထဲလိုက်ပြမလို့ဟာမအားသေးဘူးကွ။အုတ်ဖြတ်ကစပားပွဲစားတွေဒီနေ့ချိန်ထားတယ်။အဲ့ဒါမိရွှေတင်ကိုပဲထဲလိုက်ရမှာပဲ။ဟဲ့မိရွှေတင်ညီအကိုကိုစက်ထဲလိုက်ပို့ဟုတ်လား။စက်ထဲမှာမောင်တောက်ထုံးရှိတယ်မလား။ဟိုကြတော့မောင်တောက်ထုံးကိုတတိချာချာအပြခိုင်းတိလား။ မင်းလေဘီလက်ပြောင်းဆိုပြီးမဲဆက်ចောင်းဘာចောင်းတိထားရင်ကောင်းတာပေါ့ကွကိုမိဘရဲ့လက်ငုံလုပ်ငန်းဆိုတာနားလေထားရတယ်ဒီပြောင်းအလုံမလုံချင်ဘူးဆိုတဲ့တနေ့မှဒီအလုတ်ကိုပြန်လှုံနိုင်တာပေါ့မောင်ဖူးဝင်းเนးငါနဲ့မတိတ်တာအဲ့ဒါပဲတို့အဖေများဆိုရင်ဒီစဘာလုပ်ငန်းဆန်လုပ်ငန်းကြီးပွားလာကြတာမလားအဖေတို့ငငယ်ကပိုင်တဲ့လေယာစွစုပါဘယ်လောက်ရှိမလဲရှိလားဧက300ပေါ့နောက်တော့မှငွေတိုးပေးလေပောင်ခမ်း စပားပီချီဒီလိုလျှောက်လုံရင်ကလက်ထဲမှာမြေကလေးထုတ်ထုတ်ထထဖြစ်လာတာမင်းစင်စားကြည့်လေမြေပေါင်းလေပေါင်းချင်းရင်အတိုးက၁၃၀လောက်ရတယ်ကွတခါကလေး၃၅ကျက်လောက်ရတာလေတပွဲလောက်ပေါင်းပြီးလေလုတ်တဲ့သူဟာဘက်နဲ့လုတ်ပြီးသူ့လေပြန်ပြီးရွှင်းနိုင်တော့မလဲ အဲ့တုန်းကတောင်ငူတဝိုက်၊ဖျူတဝိုက်မှာချစ်တီးတွေကိုပြိုင်ပြီးငွေချီရတဲ့လူဆိုဗမာတွေကအဖေတယောက်ပဲရှိရပါပဲ။ချစ်တီးက140တိုးဆိုရင်ဒိုးက38ကျက်တိုး၊ချစ်တီးက38ကျက်တိုးယူရတဲ့ဆိုရင်ဒိုးက35ကျက်။နောက်တော့အဖေကလည်းအပေါင်းအသင်းဆန့်ဗမာလေဗမာဆိုတော့လေပေါင်းရင်ဒိုးစီလာကြတာကြီးပဲ။အဖေဆုံးတော့ဒိုးလက်ထဲမှာကြံခဲ့တဲ့လေဟာနဲဒလား။ တပနပအောင်ဧက9000ကျော်လောက်ចံခဲ့ရ။ညောင်လေးပင်မှာ36တလုံး၊ဖြူးမှာ36လုံး၊ဇေယဝတီမှာ1လုံးចံရခဲ့ရ။အဲ့ဒါဆရာစံလဲတပုံထပြီးရောမင်းဖီတုံးမှမနေချင်တော့ဘူးဆိုပြီးအမွေခွဲတာပဲ။မင်းတို့ခွဲချင်ရင်ခွဲ ငါကတော့တုံးမှာပဲနေရမယ်ဆိုပြီးဆက်တွေကိုအရင်ခွဲလိုက်ကြတာပဲငါကဖြူကဆက်တလုံးဇေယဝတီကတလုံးရားလိုက်တယ်မင်းအဖေကညောင်လေးပင်ကဆက်တလုံးရဲဇေယဝတီကဆက်ရဲဖြူကဆက်တလုံးရဲတုံးလုံးယူတယ်လဲတွေကိုတိတ်မလို့ခြင်းမူတဲ့ဆက်ပဲယူမယ်ဆိုလို့ ตะล้องปู่ปี้ไล่ยาเลยฤีก็တော့เลจีกวยเนี่ยณเข้าเป็นกวยก็เลฤีโกเว้ยคွဲหยาตีเลยตะชาเลฤีก็တော့ไม่คွဲหยาตีบาวุปี๊ดบะโกย้อมมานาก์จ้ายตู่ต้ายนู่เย็นแววลู่บะกะเลฤีก็တော့เม็งผียาบีตะชายองปิ๊ดโลงาแหเลเวไล่ยาเรไอ้บะกะเวลุนโลเตเซตฤีแลอกงยองปิ๊ดเตธียาวุทีเซตตะล้องตางาอะตันตันต้าโลไม่ยองผิดตา ကိုဒီလိုလှုပ်လှုပ်ကြီးပွားတာကိုတူမို့လို့ရောင်းပြက်ရက်ပလိုက်တယ် တော်မြဆင်ကမြေပိုင်ရှင်၏အထောက်ပတိကိုပြောပြနေ၏။တော်မြဆင်ပြောပြနေသည့်အတိုင်းဆိုလျှင်မြေပိုင်ရှင်၏အထောက်ပတိသည်ကြီးပွားချမ်းသာရည်လန်းတွင်အတူယူဖွယ်အားကျဖွယ်ပင်ဖြစ်ပေသည်။ရွေတင်သည်တော်မြဆင်စကားကိုနားထောင်ရင်းသူ့အဖေ၏လေခွက်ကလေးကိုတော်မြဆင်တို့ထံမှပေါင်နှံရာမှဆုံးသွားသည်ကိုအမှတ်ရနေသည်။ဒီလုံကအဖေသည်ကိုယ့်လေကိုကိုလှုပ်သောဆင်းရဲသည့်လဲသမားလေးတူဦးဖြစ်၏။စဘာအထက်နေသည့်နှစ်နှစ်တွင်အဖေလက်ထဲတွင်ဗာမြ ကျန်တော့ပြီးဝမ်းစာစားလဲမရှိမျိုးစာစားလဲမရှိလေစည်းရိတ်လဲမရှိကောက်ရိတ်ပြီးသောအခါတွင်လက်ထဲတွင်ကောက်ဆွတချောင်းနှင့်သကောတစ်ချပ်သာကျန်တော့သည့်အချိန်တွင်မျိုးတို့ရောက်ခဲ့လေသည်ထို့ကြောင့်ရှိသည့်လေပွဲကလေးကိုအမျိုးဖြစ်သည့်ဒေါ်မြစင်းတို့အဖေများထံပေါင်၍လေလောက်ခဲ့ရသည် တို့များစင်းတို့အဖေများမှာဆွေမျိုးဖြစ်သည်ဖြင့်တရားလင်းအတိုး35ကျက်လောက်ယူနေသည့်ခဲ့တွင်ရွှေတင့်အဖေလဲဘွဲကိုတရားလင်း20ဒိုးဖြင့်ပောင်းခဲ့ရသည်တို့တိုင်အောင်အဖေသည်တေတီအသည့်ဒီလဲကိုပြတ်မြွေးနိုင်တော်ပြီမြေမဲ့ရာမဲ့ဘွားဖြင့်တေသွွားခဲ့ရသည့်အတိုင် ဆွေမျိုးတေလင်းတင်တိုင်းတွင်မမြုပ်ပဲကိုလေကိုမြီကဒင်းယိုးဆက်တွင်အုပ်ကူတွင်၍ကြိုးခဲ၏အဖေသည်သူ့လေကိုတင်တိုင်းဟုထင်ခဲ့သည်သို့တော်လည်းအဖေသည်ကိုလေကဒင်းယိုးတွင်ခေါင်းမချနိုင်ခဲ့တော့ပေတင်တိုင်းကခြင်းထဲသို့သာရောက်ခဲ့ရပါသည်ဒီလိုဆိုပြန်တော့လေတို့များစဉ်ပြပြသည့်မြေရှင်ဤအထုပ်ပတိသည်လာပခြင်းမရှိပဲနာကြီးဖွရာကြီးပင်ဖြစ်ပေသည် ဖေဖေကတော့ဆက်တွေလဲတွေကိုသူကိုယ်တိုင်လည်းမကြည့်နိုင်ဘူးပြီးတော့တောမြေပိုင်ရှင်ဆိုတာတိတ်လဲခင့်မမိဘူးဒီတော့မြို့တက်ပြီးစမှုလုပ်ငန်းတွေထူထောင်ပဲဆိုတဲ့ရည်ရွယ်ချက်နဲ့ဓာရီကိုရောင်းပြက်တာနဲ့တူပါရဲပြီးတော့ဆ ਿਆ ဆန်းတဘုံပီးက래ကတောကလေတမားတွေကလည်းစူကြတယ်မို့လားတော်တော်ရဲ့1928ခုဥပဒေချမ်းရှိရမလားအဲ့ဒီဥပဒေချမ်းအရဆိုရင်ဧက30လောက်ခုနှစ်နှစ်ဆက်လုပီးတိစားမပေးလို့ရှိရင်တိစားတမားတွေဟာ လေကိုပိုင်ဆိုင်ထားခွင့်ရှိရဲ့လို့ဆိုတယ်။အခုလဲအစိုးရကမြတ်တာတဲ့တီးစားခကိုပေးရင်ဆလတ်လုံးကြင်ခွင့်ရှိရဲ့ဥပဒေကိုတင်မလို့လို့ကြားရတယ်။ဒီတော့အစိုးရကလဲသမားစုပူရာကိုငိန်အောင်ဥပဒေချမ်းအမျိုးမျိုးလှုပ်နေတော့မြေရှင်တွေထိခိုက်တယ်။နိုင်ငံသားတိုင်းဗန်ကြီးတွေကလည်းပမာမြေပိုင်ရှင်တွေကိုဖိနေကြတယ်။ဒီအထဲမှာចောင်းသားတွေတခင်တွေကလည်း ဘုံဝါရကိုဩပြီးတောင်းကနေတိုင်းပြီးစူအောင်လှုပ်နေကြတယ်။ဒါကြောင့်ဖဖိသဘောကတော့နိုင်ငံသားတွေနဲ့ရင်ပေါင်တန်းနိုင်တဲ့ဗမာဗန်ကြီးတွေကိုထူထောင်ဖို့ဟိုမှာကြိတ်ကြံစီနေတာတော်တော်စင်းရဲ့။ဒါပေမဲ့ဖဖိအကြံစီမြောက်မသွားချဘူး။ ခင်မဝင်းကသူ့အဖေဘမှာကာကွယ်ပြောပြနေသည်ရွှေတင်ကသူ့တို့ပြောသမားတွေကိုနားထောင်နေလိုက်သည်ជីជីဆင်းနဲ့စာဖိုးဝင်းတို့အင်သားစု၏သဘောကွဲပြားပုံကိုကြူဆိုင်မိသည်တော်မြေပိုင်ရှင်ဘွားအဖြစ်နေလို့သူနဲ့အရင်နှီးရှင်အဖြစ်နေလို့သူတို့၏ပဋိပက္ခပေသည်တော်မြေဆင်းကကော်ဖီကိုတကြိုက်တောက်ချလိုက်ကဇပွဲပေါ်သူပြန်တင်ထားလိုက်သည် အမလီဒါကလဲတွေပစ်ပြီးရန်ကုန်သွားနေမှာမဟုတ်ပါဘူးကွအကြီးကြီးကမိဘတွေထားခဲ့တဲ့လဲမြေတွေပစ္စည်းတွေလို့ကိုလက်ထဲမှာဘလို့ပွားအောင်လုမလဲဆိုတာကပဒါနာပါတို့လက်ထဲမှာသာလေယာချောင်းမြောင်းတွေလက်ညိုးညိုရဖြစ်နေလို့ရှိရင် နိုင်ရင်ဝင်ွေ9000သာဝန်ကြီးချုပ်တွေကိုအိတ်ထဲမှာထည့်ထားနိုင်ပါတယ်။ဒါကြောင့်မို့မနစ်ကဒိုင်ယာခီကနေပြီး91ဌာနအုပ်ချုပ်ရေးကိုပြောင်းလိုက်ရပြီမဟုတ်လား။မင်းပြောတဲ့ဥပဒေကျမ်းတွေဗာရီဆိုတာလဲအောက်လွတ်တော်အထက်လွတ်တော်မှာပါတဲ့မင်းတိုင်ပင်တွေကိုတို့ကတပိတ်ဝင်အိတ်ဝင်ဖြစ်အောင်လှူထားနိုင်ရင်ပြီးတာပါပဲ။ တော်မြစင်းကခင်မောင်ဝင်ကိုကျင်းနေသည်။တော်မြစင်းမှာမိဘလက်ထက်ကပင်လဲစပားစင်းငွေစင်းများကိုမူးဘဲကစား၍တွက်ခဲ့ရသဖြင့်စပားလုပ်ငန်းတွင်အောက်တက်ကျပြီးဖြစ်လေသည်။ကဲကျွန်တော်တို့ဆက်ထဲသွားမယ်။အင်းမင်းနဲ့ညင်းခုံနေရတာနဲ့တောင်မိ့သွားပြီ။ဟဲ့ရွှေတဲညီအကိုကိုဆက်ထဲလိုက်ပို့လိုက်သီလား။ဟိုကြတော့မောင်တောက်ထုံးကိုလည်းပြောပြပြီးလိုက်အပြခံ။ ဒီကောင်လဲတပတ်တခါအင်္ဂလာခဲလို့ပြောတာမလာပြန်ဘူး။တွားတော့အဝတ်လေးပါလေးလဲချီ။ခဏကြာရင်ရွှေတယ်မှာกระโดလက်ဝတ်ချင်းချင်းဗရုံးမာအင်းကြီးဖြူကိုဝတ်ကာရွှေတော်လုံးကြီးမကြီးစိတ်အပြာရောင်ကွက်ကိုဝီရွေစင်းလာလေသည်။ဘုဒာလာတုံးကလိုလက်ဝတ်လက်စားများဝတ်မထားဘဲခေမောင်းဝင်းကချောကလက်ရောင်ဗစ်တိုးရီးယားလက်ရှည်အင်းကြီးတက်ကလက်ပေါင်းပြီးဇက်ဆုံရှူးဖနက်ကိုစီး၍လက်ထဲကချယ်ရီသားတောက်ကောက်ကိုခြင်ထားသည်။ ရွှေတင်ကဘလို့ဝွတ်လှတာပဲဟဲ့ခင်မောင်းဝင်းကရွှေတင်ကိုွှုံွှုံစစသာကြည့်၍ပြောရင်ဒေါက်ကောက်ကိုဝင့်ရမ်းနေသည်အကောကလည်းရွှေရည်ဒီလောက်လည်းမဟုတ်သေးပါဘူးရွှေတင်ကမျက်လွာကိုချကာနှုတ်ခမ်းများကိုမဟဘဲစွ ụy ပြုံးနေသည်ပန်းသွေးဖြော့ဖြော့လှန်းထားသည့်နှုတ်ခမ်းကလေးနှစ်လွာဆုသွားပုံမှာကြာပรงအဖူးကလေးတခုပွင့်နေရမှာငုံသွားပုံနှင်းတူလီသည်ခင်မောင်းဝင်းကရွှေတင်ဤရင်အုံမှုမှုစီတို့စိုက်ကြည့်ပြီး လာလို့လာတယ်ပြောတာဗောရွှေတင်ရနေစမ်းမအောင်ဘူတာလာတော့ငါလို့ဆွဲချိုးတို့လက်ကောက်တို့မွတ်တော့ဘူလားဟင်းအဲဆွဲချိုးတို့လက်ကောက်တို့ကသွားစရာလာစရာရှိမှជីကြီးစင်းကထုတ်ပြည့်တယ်အကိုရဲမလိုပါဘူးအကိုရဲဆက်သေးသွားတာပဲဓာရီဝတ်သွားလို့လဲဘာမှမထူးပါဘူးငကိုရှိမှငကိုင်းထွက်တာပါဘာဝွတ်ဝွတ်ငကိုမရှိတော့ငကိုင်းမထွက်ဘူးပေါ့အမလီဟဲ့ရွှေတင်စကားတက်လိုက်တာ ပါမမဝိုးဝို့ငကိုရှိတော့ငကိုင်းထွက်ပြေးတာလို့ပဲထင်ပါတယ်ဟာသူတို့နှစ်ယောက်ရိုက်ကြသည်ရွှေတင်ကជីကြီးစစ်နဲ့တခြားစီဖြစ်နေတော့ခင်မဝင်းเจ้าជីလင်ပုတ်ပ้าနေသည်အပဝတ်တွင်ဒေါ်မြတီကသူတို့ကိုជីကာခြေနဲ့နှန်တူသည်အေးအေးနောက်လဲရောက်တဲ့ပေါက်တဲ့အခါဝင်ုံးပေါဟုတ်လားဒေါ်မြတီကသူတို့နှစ်ယောက်ကိုជី၍ပြုံးကာလှမ်းနောက်နေသည် သောသောတီကရေရွတ်တတနောက်ပြောင်ခြင်းသာဖြစ်တော်လဲရွှေတိမအုံမလုံးအုံပွင့်ကရှယ်ရွေးမြခေါငုံပြီးတို့မြတီအားမျက်ဆောင်တစ်ချက်ထိုးလိုက်သည်